ada di sana. Ini yang saya tidak tahu.
ကျွန်တော်ကဆဲပါလားဆိုတာတိုက်နေတဲ့တူဖြည့်ကြည့်ပါလိမ့်မယ်။ဒါဆိုသူကတော့ကိုယ်ရှင်အနေငယ်တတ်လိုက်ဟာတွေ့ရပါသည်။ရသုတ္တကအေးဒီလူကကျက်သားပါလို့ပြစ္ဆုတ်ပန်နေစယန္တမတတ္ထတတ္ထဝိပတ္တိအတ္တဟိရအတ္တကုပ္ပံတန်ဝိဒွာမနုဒီဝေယီလို့ဘုရားကမှားခဲ့တာဗတ္တိကရတာကုပ္ပံရှိသားပဲခင်ဗျာ။ဖြစ်ပေါ်မှာကျင့်ပါလူနဲ့ဒုက္ခနဲ့ကင်းအောင်ကြောင်းအောင်ရှိကြည့်ပါ။ပညာရှင်တို့ဟာဒီလိုရှိကြည့်မှုမျိုးကိုမတွတ်ဆောက်ရပါဘူး။မပြတ်ကွက်ရပါဘူးတဲ့ခင်ဗျာ။ဘုရားထားခဲ့ပါလေ။ကျွန်တော်ကလည်းရှိကြည့်ပါလို့တိုက်တွန်းပါရဲ့။ဟုတ်မကျင့်တာဥရမောင်ရဲ့အလိုတိုင်းပါခင်ဗျာ။ဟုတ်ကဲ့။ဥရမောင်ကမျက်နှာကြည်လင်နေပြီ။သူရောကောင်းလက္ခဏာရှိကြောင်းရေးမိနိုင်ပါလိမ့်။ကျွန်တော်ဒါကြောင့်မြည်သည့်ရိတ်တာတွေမှားမှကျင့်ရမလို့ပဲ။အဲ့ဒီလိုပေါ်ခိုက်မှာပဲခန္ဓာငါးပါးဓာတိရလာပုံနဲ့နှစ်သက်နေပုံကိုတကယ်ညှိငွေ့အောင်ရှုကြည့်စမ်းပါဒါဝိပဿနာအဖြစ်ပဲတော့ခင်ဗျာမှတ်ချက်ဘုရားပြည်ကဝိပဿနာကလူကိုလူမဟုတ်ဘူးရုပ်တရားတွေနာမ်တရားတွေသာဟုတ်တယ်ရှိတယ်ငါဆိုတာမရှိဘူးလို့ဖြစ်သွားအောင်မျက်စိမှိတ်ရှုကြည့်တာမျိုးကိုဝိပဿနာလို့ပြောဆိုနေကြပါတယ်ဒီအလုတ်ကမိမိကိုယ်ပိုင်အလုတ်တွေကိုရက်ဆိုင်ပြစ်ထားရပြီးမှဈိတ်ကအခန်းတွေစီပြတ်သွားပြီးအာယုန်နမိတ်ကိုတကယ်အဟုတ်ထင်ရအောင်လုပ်ရတဲ့အလုတ်ပါပဲကိုယ့်ကိုယ်ကိုစောင့်ရှောက်မှုနဲ့လင်းဟင်းရတယ်ကိုယ်ပိုင်အလုတ်လင်းဟင်းရတယ်ကြီးပွားမရှာနိုင်ပညာမရှာနိုင်ကုသိုလ်မရှာနိုင်ကိုယ့်အုတ်ထင်းမှုအောက်မှာနေရတဲ့ကလေးတငယ်တွေကိုလည်းစောင့်ရှောက်မှုနဲ့ရတယ်လင်းဟင်းရတယ်စိတ်မထိုင်တဲ့လူတွေအတွက်လဲလူကောင်းကလူယုဖြစ်သွားတယ်။ဆေးကုတရငွေကြီးကြီးကြက်တဲ့ကြက်တဲ့တွေ့ရတချို့လူရှင်လူကြမ်းသာကြီးအနည်းကနေလူနာလူသည်အဖြစ်ကြောက်ကြကြရတယ်။ပြီးတော့ငါကငါမဟုတ်ဘူးလို့သုံးလုံးနေရကုန်လူကလည်းလောကအမှန်ဘုဒ္ဓဝဇ္ဇနာမဖြစ်ဘူး။ကိုယ့်ကိုယ်ကိုလှည့်စားပြီးစိတ်ကူးရင်းနေရတာမျိုးပဲ။ဒီတော့ပြောတိုင်းပြောတိုင်းဟူတာဝါရဖြစ်ဖြစ်နေရတယ်မဟုတ်လားဒါအကျဉ်းချဆွေးနွေးကြတာပါယသုဒ္ဓဟောတဲ့ဝိပဿနာဆိုတာကအကြောင်းအကျိုးနဲ့နားလည်ယူရပါဖြစ်ပါတယ်အမှန်တရားဆိုတာကအကြောင်းအကျိုးမှာတည်နေတာပါကိုယ်ထင်ရမြင်ရမှာအမှန်တရားရှိတာမဟုတ်ပါဘူးကိုယ်ထင်ရမြင်ရသိထားတာကိုအမှန်တရားလို့မဆိုသင့်ပါဘူးအမှန်ကိုမြင်သိတာကအမှန်တရားဆိုတာဖြစ်ပါတယ်ဒါကြောင့်အကြောင်းအကျိုးရှိတဲ့ဘုရားရဲ့ဝိပဿနာဆိုတာကလူနဲ့ဒုက္ခနဲ့ကင်းအောင်၊ကွာအောင်ရှုမိတာကိုပြောတာဖြစ်ပါတယ်။ဘုရားကတချို့တမနာဗျမနာတွေကလူကခန္ဓာ၅ပါးခန္ဓာ၅ပါးဆိုတာလူလို့ဒီလိုမှတ်တင်နေရတယ်။တနည်းပြောရရင်လူဆိုတာဒုက္ခဒုက္ခဆိုတာလူလို့ဒီလိုအတိမှားကြပါတယ်။ယထာဘုရားအမှန်တရားကအကြောင်းအကျိုးမှာပြနေပုံကလူဆိုတာကာလိကအတ္တလို့ခေါ်ပါတယ်မိမိလို့သုံးလို့တာကခန္ဓာငါးပါးဒုက္ခဆိုတာကကာလိလို့ကမိမိမဟုတ်ဘူးအနတ္တလို့ဆိုလိုတာပါဒီမှာအကြောင်းအကျိုးနဲ့ပြရင်လူဆိုတာကအကျိုးဖြစ်ပြီးအကြောင်းကမိဘကဘာလို့တမညာဖလာတုတ်တဲ့အခြားတုတ်တွေကဟောပြထားပါတယ်ခန္ဓာငါးပါးဒုက္ခဆိုတာကအကျိုးဖြစ်ပြီးအကြောင်းကကာမတဏှာဘဝတဏှာဝိဘဝတဏှာသို့မဟုတ်ရာဂဒေါသမောဟတို့မဟုတ်ခန္ဓာရာဂတို့မဟုတ်ပဋိစ္စသမုပ္ပါဒေလို့ဟောကြားထားပါလေဒီတော့လူကလူပဲဒုက္ခကဒုက္ခပဲရဲ့လို့သိအောင်တနည်းပြောရရင်အတ္တနဲ့အနတ္တကိုခွဲခြားသိအောင်ရှုကြည့်ရတာကိုဝိပဿနာလို့ခေါ်တာပါဒီရှင်လေးကျမှာအတ္တဆိုတဲ့ဇာတ်နဲ့အနတ္တဆိုတဲ့ဇာတ်နှလုံးတားလာလို့ဘုရားကသတ္တရဒိဋ္ဌိအတ္တကိုထက်ကျင်တဲ့သို့မဟုတ်ရင်းတဲ့အနတ္တအမြင်မျိုးဖြစ်မဖြစ်သို့မဟုတ်ဗုဒ္ဓအမြင်ဟာပုစိတ္တဒိဋ္ဌိအမြင်မျိုးမှာသက်ဝင်မသက်ဝင်ဘူးရှင်းပြလိုပါတယ်ဓမ္မပြမနားလည်နေတာကဟိန္ဒူဝါဒကအတ္တဝါဒပဲခရိယံဝါဒကအတ္တဝါဒပဲကိစ္စလံဝါဒကအတ္တဝါဒပဲဗုဒ္ဓဝါဒကအနတ္တဝါဒဒါဖြစ်တယ်လို့အဲ့ဒီလိုနားလည်ထားကြပါတယ်ပြောဟောနေကြပါတယ်ဟိန္ဒူဝါဒဆိုတာခရိယဝါရဆိုတာဣတလဝါရဆိုတာဒါရဝါဒီတည်ပြီးနောက်မိမိပြုခဲ့တဲ့ကောင်းကံမကောင်းကံတွေကြောင့်ပါရယဝိညာဉ်ကတဘောဝါပြီးတဘောဝါမိမိကိုအတ္တကို
တည်ဆောက်ပြီးဖြစ်နေကြတယ်ဒီယူဝါဒကိုဘုရားကအတ္တမရှိအနတ္တလို့ဖြစ်ကျွေးခဲ့တယ်လို့ဆိုနေကြပါတယ်ဒီလိုအိဗံမျိုးဖွင့်ဆိုရင်ဒီအိဗံမျိုးတက်ရောက်ခြင်းတဲ့ပုဂ္ဂိုလ်ရဲ့အလိုဆန္ဒရာမြတ်ဗုဒ္ဓဟာဥစ္စေရတည်းဒီအဖြစ်မျိုးကိုကြောက်နေပါတယ်အယူဝါဒတွေရဲ့အလိုအရမှာကတော့ဣန္ဒူဝါဒတို့ခရိယံဝါဒတို့အစ္စလမ်ဝါဒတို့ကဒရဝါတိပြီးဒရဝါဖြစ်တယ်လို့အယူရှိကြတော့ဒီယူကသတ္တရတည်းဒီအယူလို့ခေါ်တာဖြစ်ပါတယ်အဲဒီဒရဝါဟာတည်ပြီးဘယ်ဒရဝါမှမဖြစ်တော့ပဲဓာတုတက်ချင်းပေါင်းစပ်သွားတယ်လို့အယူရှိတာမျိုးကိုဥစ္စေရဒိဋ္ဌိလို့ခေါ်ပါတယ်သတ္တရနဲ့ဥစ္စေရအယူတွေဟာတစ်ခုနဲ့တစ်ခုဒရဝါရနဲ့ဒရဝါရဆက်ညင်တဲ့အယူဝါဒလို့ခေါ်ပါတယ်ဘုရားသာသနာတော်မှာကဒီယူဝါဒတွေကိုမကြိုက်လို့ပြရတာမျိုးမဟုတ်ပါဘူးမယုံကြည်လို့ပြရတာမျိုးလည်းမဟုတ်ပါဘူးတချို့ညာလုံတဲ့ပုဂ္ဂိုလ်တွေကယူဝါဒကိုမကြိုက်ရင်ပြရပါတယ်ကြိုက်ရင်လက်ခံကိုးဝဲကြပါတယ်မယုံကြည်ရင်ပြရကြပါတယ်ယုံကြည်မိရင်လက်ခံကိုးဝဲကြပါတယ်ဘုရားသာသနာတော်မှာဘုရားသာသနာတော်မှာကကြိုက်လို့လက်ခံမကြိုက်လို့ပြရတာမျိုးမဟုတ်ပဲယုံကြည်လို့လက်ခံမယုံကြည်လို့ပြရတာမျိုးမဟုတ်ပဲအဲဒီအယူဝါဒတွေကမိမိကိုဆင်းရဲစေတတ်တယ်အကျိုးရှိဖို့လက်ရည်လေမိမိကိုယ်လည်းသိလို့မရဘူးဆိုတော့အမြင်ကပြလိုက်တာလားဖြစ်ပါတယ်ဒီအယူဒီမိမိကိုမဆင်းရဲစေဘူးချမ်းသာစေတယ်အကျိုးရှိဖို့မမဲ့စေဘူးအကျိုးရှိဖို့ဖြစ်စေတယ်ပြီးတော့ကိုယ်တိုင်လည်းသိနေရတဲ့တရားဖြစ်တယ်ဆိုတော့အမြင်ကလက်ခံတာမျိုးပဲဖြစ်ပါတယ်ဒီတော့ဘုရားရဲ့အရိယာတို့ရဲ့အမြင်ကဒါရဝတိပြီးနောက်ဖြစ်တယ်မဖြစ်ဘူးဆိုတာမျိုးကိုဆန့်ကျင်တဲ့အနတ္တမျိုးမဟုတ်ပဲမသိခင်မိမိကိုယ်ကိုအတ္တလို့ခေါ်တုံးလို့ရင်ဆင်းရဲတဲ့ရုပ်ဝေဒနာပညာသင်္ခါရဝိညာဏတရားတွေကမိမိကိုယ်မဟုတ်အနတ္တလို့သိလွယ်မြင်လွယ်နားလည်သဘောတောက်လွယ်အောင်အနတ္တလက္ခဏာပုံပါကြတော့ပြဇဝဂီတို့ကိုခန္ဓာ၅ပါးဟာနာကျင်မှုနဲ့သာအတူတွဲဆက်ဖြစ်ပေါ်ရပြီးနာကျင်မှုဟာမိမိကိုယ်အတ္တနဲ့မတွဲမဆက်ကြောင်းဒီလက္ခဏာရဲ့ပါဠိတော်ကသုရပါဒပုံပါကြတော့သုရပါဒဟိုတင်ညာဆိုတာခုမှတ်လိုက်ခုပြက်လိုက်ဖြစ်နေတာထင်ရှားလို့တင်ညာဟာမိမိကိုယ်အတ္တမဟုတ်အနတ္တလို့ရှင်းကြတော့ဗုဒ္ဓဟောပြတဲ့အနတ္တဆိုတာဗမာပြည်ကသိနေတဲ့သက္ကရဒိဋ္ဌိကိုဆန့်ကျင်တဲ့ဥစေတဒိဋ္ဌိမျိုးလို့မဟုတ်ကြောင်းကအလွန်ပဲထင်ရှားနေပါတယ်ဒီတော့ဝိပဿနာအဖြစ်ဆိုတဲ့စကားကိုပြန်ဆက်ပါဦးမယ်ဒီတော့မိမိမှာဆင်းရဲတဲ့ခန္ဓာ၅ပါးတော်တော်မှာဆင်းရဲပါလားလို့ဘဝင်ကြပြီးပြင်မြင်သွားတာကသမာဓိတိမျက်ပေါ်မောင်တော့ငြိမ့်အိမ်မှုကိုရှေ့ရှုလာတော့ဝိရဏခံစားရမှုကိုညှိဝေလာရပါတယ်ညှိဝေပါများတော့ချုပ်ငြိမ့်သွားပါတယ်ကိုယ်တိုင်သိရမှာဖြစ်ပါတယ်မောင်မဖြစ်တော့ပါဘူးလက်ကိစ္စပြီးပါပြီပြုရကိစ္စပြီးပြီနှုတ်ပြီးသားထမ်းမြင်ရခဲ့လို့ဖြစ်ပြီဒီတော့ဒါထေရဝါဒနဲ့ကွဲနေတယ်မဟုတ်လားထေရဝါဒကိုထိခိုက်တယ်လို့ကိုယ်ကမှပြောတယ်ကျွန်တော်ကတော့ထေရဝါဒကိုထိခိုက်အောင်တော့မရည်ရွယ်ပါဘူး။သို့တော်လည်းဘုရားဟောတဲ့တရားတော်အမှန်ကိုပေါ်ထုတ်လိုတာပါပဲ။အေးရအခုတော့ဒီလိုရှိပါတယ်။ထေရဝါဒကဘုရားတရားကိုဆန့်ကျင်ပြရတာဖြစ်နေရင်တော့ထေရဝါဒဆိုတာဘုရားဟောမဟုတ်တာလားလို့ဘောဘွားကြီးပြောလာတာပေါ့။ဒါကိုထိခိုက်တယ်လို့မဆိုတတ်ပါဘူး။ထိခိုက်ရင်လည်းကျွန်တော်နဲ့မတက်ဆိုင်ဘူး။ကျွန်တော်ကြောင့်ထိခိုက်တာမဟုတ်ဘူး။ဘုရားကိုဆန့်ကျင်တဲ့ထေရဝါဒနဲ့သာဆိုင်ပါပါဗျာ။နောက်တစ်ခုကဥယျာဏကပြောတာရှိသေးတယ်။အများနဲ့မဆန့်ကျင်ဘူး။ဆန့်ကျင်လာရင်အရေးယူမယ်ဆိုဆိုပြီးတော့ဒီအများနဲ့ဆန့်ကျင်ရင်ဆိုတဲ့စကားလုံးကိုအခွင့်အရေးတစ်ပွဲလက်ကင်ထားတာဟာဘုရားနည်းမကြလို့မသိတော့ပါဘူးဗျာ။လူအများဆိုတာကအဓိကမဟုတ်ပါဘူး။အသိမှသိမှအရာရောက်တာလေ။အသုံးဝင်တာပဲမဟုတ်လား။လူအများကလက်ခံလို့ဒီဝါရကိုထူထောင်ရတယ်လို့ဘယ်ကောင်းဆောင်ဘာမှဒီလိုအယူဆမရှိနိုင်ပါဘူးလူအများကအသိမမှန်ရင်အသိမှန်ကိုပြုပြင်ပေးတဲ့ကောင်းဆောင်ကောင်းငယ်ဖြစ်ဖို့ပြေးကြည့်ပါလေဗျာဒီစကားမျိုးကိုစိတ်ထဲမှာရှိသလောက်ပြောရရင်သိရှိဝေးသွားနိုင်ဘူးကတော့တူတူနဲ့လူရင်းချုပ်ပြောရရင်ဘုရားကြီးပြောမှာဗျာမျက်စိမှာပဏာတပါဠိတော်မှာပါတဲ့ဘယရာဇကုမာရတုတ်ပါဘုရားကစကားကြီး၆မျိုးအနဲ့နှစ်မျိုးကိုသာပြောရဆိုတယ်။ဘယ်လိုလဲဆိုတော့မှန်လဲမှန်တယ်အကျိုးလေးရှိတယ်ဆိုရင်လူအများကမနှစ်သက်တော့လဲအခါကိုကြည့်ပြီးငါဖရာဟောတယ်လို့ပြောပြထားပါတယ်။နှိတ်လက်ခံပါတယ်ဗျာ။ဒါမှလူမျိုးနဲ့တိုင်းပြီးတွတ်တက်လာတော့မတော်ဘူး။
။အဲ့ဒါဟာလူအများအကျိုးကိုရှေ့ရှုကြသူပုဂ္ဂိုလ်မြတ်တို့ရဲ့ထားအပ်တဲ့သဘောထားအစ်စ်အမှန်ပါပဲခင်ဗျာ။ဒီလိုပါပဲဥပမာကျွန်တော်ကလည်းလူအများကဗုဒ္ဓဘာသာဟာအနတ္တဝါရပဲလို့ဒီလိုဆွဆွနားလည်မှုမှားနေတယ်လို့ပြောလိုတာပါ။ဗုဒ္ဓရောအမှန်ကဒီအနတ္တဆိုတာခန္ဓာငါးပါးဖြစ်ရတယ်။အမှန်ထားလို့ပြောကြလို့ဟုတ်ကဲ့ဖြစ်ပါလေ။ဒါလိုသိလာကြရင်စိတ်အကျိုးကျေးဇူးတွေရှိလာကြမယ်။လူကောင်းလူတော်တွေဖြစ်လာကြမယ်။ကာမဂုဏ်များတွေဆောင်၊စိတ်ပါခံတွေဆောင်ပြီးစောင့်ရနေတဲ့လူငန်းတွေမှာရောက်လာကြမယ်။ဒီအခါလူငန်းရောက်လာကြမယ်။ဒီရောကတိုင်းပြည်ကြီးပွားလာမယ်။ဒီစောင့်ရနေတဲ့ကျမ်းစာရဲ့အလုပ်တွေလုပ်နေတဲ့နေရာမှာပဲဆင်းရဲဒုက္ခဆိုတာပါလေ။အော်ဆင်းရဲဒုက္ခဆိုတာဒီရောကစိတ်နဲ့ဒေါသစိတ်နဲ့မောဟစိတ်နဲ့ဒီလိုလုပ်နေလို့ဒီလိုပြောနေလို့ဒီလိုတွေးနေလို့ဒါဖြစ်လာရတာပဲမြတ်တာပြက်တယ်လိုက်ပြက်တယ်အကျိုးမဲ့ဒီလိုဆင်းရဲမိလာရင်ဒီစိတ်နေစိတ်ဓာတ်မျိုးကိုကြောက်ပြက်လာတယ်ပယ်ပြက်လာတယ်စိတ်ထားရိုးရိုးသားသားငုံငုံငင်းငင်းနဲ့လှုပ်လာတတ်တယ်ပြောဆိုလာတယ်တွေးတတ်လာတယ်ဒီတော့စောင့်နေရင်လုံလောက်တိုင်ငန်းတွေမပြက်ဘဲဆင်းရဲဒုက္ခရင်းအေးလို့ချမ်းသာခြင်းတွေရရှိလာရတယ်ဘုရားတရားကိုအားထုတ်ယူမှန်ရင်ဘယ်လုံငန်းတွေမှမမလင်းဟင်းရဘူးပြက်เสียရလည်းမလိုပါဘူးခင်ဗျာဒါကြောင့်ကျွန်တော်ကဗုဒ္ဓဘာသာမဟုတ်တဲ့အနတ္တကိုပြရမယ်လို့ရေးပြခဲ့တာဖြစ်ပါတယ်ခင်ဗျာ။ဒီကကံတွေမှာအချင်းကုန်ခံရမလို့ဘူးလို့ဆိုတာလဲပေါ်နေပါလေ။ပုံမဟုတ်ရှင်းရှင်းကြည့်ပါဗျာ။နောက်တစ်ခုကဒီယထာဘူတဉာဏ်ဆိုပြီးရေးပြလိုက်တော့ဥရမံတို့ကတော်တော်နာကြားခြင်းကတ်နေကြပါလေ။ဒီစကားမျိုးဟာဒီပင်ချီနဲ့ကဘာတသိန်းကပါရမီတွေဖြစ်ကျင်ခဲ့တဲ့ဗုဒ္ဓဘုရားကသာတိုးဆွဲရတာလို့ဘုရားကလွယ်ရင်ဘယ်လိုလူသားမျိုးကမှနားလည်ရတာမျိုးမဟုတ်ဘူးလို့ဒီလိုလဲအများကဆွဲလန်းပတ်တယ်ထားလိုက်ကြပါလေဒီလိုဆိုရင်ဘုရားကဘုဒ္ဓဘောဓိယံငါသိတယ်လို့သိရပါစေနဲ့ဆိုတဲ့စကားကရှိနေတယ်မဟုတ်လားဒီတော့ဘုရားစကားကမှန်တယ်လားဥရမံစကားကမှန်တယ်လားဥရမံကမရှိဘူးမှတ်ချက်ရှင်အနန္ဒာပထမတင်သွားတဲ့သံဃာရဏတင်ပွဲမှာဒီလေးတင်ချင်းနဲ့ကဘာတည်းဆိုတဲ့စကားဖော်ပြရာသာရကကြံ့မပါဝင်ပြီဒီတော့ယထာဘူတဆိုတာရဲ့ဥပမာမိန်းကလေးဟာမိခင်သေးလို့တိတ်ပူဆွေးငိုကြွနေတာတွေ့ရတယ်တယ်လဲဆင်းရဲပါလားလို့အသိဉာဏ်ဖြစ်ပေါ်လာတယ်ဒီအသိဉာဏ်ဟာကိုယ့်အထင်ကိုဖြစ်စေခြင်းနဲ့ဆန္ဒမျိုးနဲ့တိလိုက်ထားတာမဟုတ်ပဲသူ့မှာဖြစ်နေတဲ့အတိုင်းတိုင်းဟုတ်တာဆန္ဒကိုသိတာမျိုးပဲဒါကိုယထာဘူတလို့ခေါ်ပါတယ်ပြီးတော့ဒီဆင်းရဲမှုကလူမဟုတ်ဘူးလို့သိတယ်ဖြစ်လေဆင်းရဲဖြစ်ချုပ်လေဆင်းရဲချုပ်တယ်လို့ပြည်တယ်။အဲဒါသစ္စာ၄ပါးကိုသိတဲ့ယထာဘူတပါ။ဒီလိုသိဖို့ဟာမိမိအလိုဆန္ဒအရာမိမိသဘောတာပြီးသိတာမျိုးမှမဟုတ်ပဲ။တနည်းအားဖြင့်ပြောရရင်မိမိရဲ့အထင်နဲ့သိပြီးပြောတာမျိုးကမဟုတ်ပဲ။အမှန်ကိုအမှန်တိုင်းသိပြီးပြောတာမျိုးကိုယထာဘူတလို့ခေါ်ရပါလေ။ကဲအခုဘိုးရနေကြမဟုတ်လား။မှတ်ချက်ထိုးချိန်မှာဘိုးရနေပါလိ။ဘုရားနေတာကိုမြင်လို့ဘုရားနေတယ်လို့သိတာဟာယထာဘူတတော့ခင်းပြီးမျိုးမှာပေါ့ပဲဒါကြောင့်ယထာဘူတခုတ်တိုင်းမှာစွာပြောပြမယ်လို့ရေးရတာပါခင်ဗျာဒီတော့နေတော့ထိုင်ရှိခိုးတာတို့မရှိခိုးတာတို့ကတော့ထားပါလေဘုရားကတစ္ဆာ၄ပါးကိုဟောတယ်ထေရဝါဒီတွေကဖယ်ထားတယ်လို့ရေးကြတာကခုဘုန်းကြီးတိုင်းလူဒါရဝါဒီတည်ပြီးနောက်ကံကြောင့်ငရဲကြမယ်ခွေးတရိษံဖြစ်မယ်ပိတ်တာဖြစ်မယ်လူဖြစ်မယ်လက်ဖြစ်မယ်လို့ပေါ်နေကြပါလေဒီဝါရကဥပရိပဏာကပါဠိတော်ကဒေဝတဟဝဲဒေဝတဟတုတ်တယ်ဒီလက္ခဏာဝဲဗြဟ္မသလားတုတ်ကဏိကန္တနတတုတ်တရဲ့ကံဝါရတတရဒိဋ္ဌိအယူရှိပြီးပေါ်နေတော့ဘုရားရဲ့သစ္စာ၄ပါးကိုဖယ်ထားတာထင်ရှားပါလေဘုရားကဒါရဝတိပြီးတော့ဖြစ်တယ်မဖြစ်ဘူးလို့အယူမရှိပါဘူးငါမဟုတ်ဘူးလို့ခံပြီးသားပါဗျာနောက်ကျဦးရမောင်ကကောင်းကြီးပြပါလိပြီးတော့ထေရဝါဒကိုမှားတယ်လို့ကျွန်တော်မရေးရပါလားဦးရမောင်ဒါတော့ခင်ဗျားရေးပါလေဒီနေရာတွင်ဥတ္တကကြားဝင်ပြောလာပါသည်ဟာဦးဆိုးလင်ကထေရဝါဒမှားတယ်လို့မရေးပါဘူးဗျာဦးရမောင်ရေးပါရဲ့ဗျာဟုဦးရမောင်ကပြောပါသည်ကျွန်တော်ကဒီလိုဆိုရေးထားရဆိုတဲ့စာပိုက်ကိုဖတ်ကြည့်ပါလားခင်ဗျားဟုပြောရဦးရမောင်ကဖတ်ပြပါသည်ယခုကဗမာပြည်တွင်အင်းသားကြီးမားသောဘာသာရေးခိုင်းကြီးကအင်းအားချင့်နေသောဘာသာရေးခိုင်းငယ်များအားအတ္တမဟု၏အပြီးအပိုင်ဆုံးဖြတ်လျက်ရှိနေချိန်တွင်လူကြီးမင်းများနှင့်ပြည်သူလူထုများအားခိုင်းအချင်းချင်းထိုးထုတ်ဆုံးဖြတ်ခြင်းသည်မှန်သည်မှားသည်ကိုချင်းနှင့်ပြည့်မြင်ဆုံးဖြတ်နိုင်အောင်
ကျွန်တော်ကမြင်းကောင်းကြီးတစ်ဖက်ဗုဒ္ဓ၏အလင်းရောင်ကြီးကိုထွန်းပေးလိုပါသည်ဟုဆုံးသတ်လိုက်သည်တွင်ကျွန်တော်ကဲဘယ်မှာထရဝါဒမှားတယ်လို့ပါတယ်လေဒါဥပမာဒါမှားတယ်လို့ပြောတာနဲ့အတူတူပါပဲကျွန်တော်မဟုတ်ပါဘူးညာကျွန်တော်ကရှင်းပြပေးပါမယ်ထရဝါဒအချင်းချင်းမှားတယ်ဒါမှမဟုတ်မှန်တယ်လို့ပြည်သူကဆုံးသတ်ပေးမှာကိုရေးရပါညာဥပမာကနောက်စာပိုက်တစ်ပိုက်ကိုရှာပြီးပြောလာပါသည်ဟောဒီအပိုက်မှာပါတယ်ရဘုရားတာနာတော်ဒီထေရဝါဒီတို့ဤဝါရမြန်းနဲ့ဒီတို့များမပတ်သက်ပါကြောင့်ဖွင့်ဟခြင်းညာအပ်ပါသည်လို့ရေးထားတယ်။ဒီမှာရေးထားပါတယ်။ကျွန်တော်ထေရဝါဒသားတယ်လို့ပြောတာမျိုးမဟုတ်ပါဘူးခင်ဗျာ။ဥပမာကဘုရားတရားနဲ့ခရိယံတရားဘယ်လိုမှမတူဘူးမဟုတ်လား။မပတ်သက်ဘူးမဟုတ်လား။မတူလို့မတူဘူးမပတ်သက်လို့မပတ်သက်ဘူးလို့ပြောတာလေ။ဒါသားတယ်လို့ဆိုရမရောက်ပါဘူး။ဟုတ်တယ်။ယခုချိန်ထိကျွန်တော်ကထောင်ချနိုင်ဖို့အတွက်အကွက်ဖမ်းရမမီသေးဖြစ်နေပြီ။ဘုရားတော်ကဆက်လိုက်ရေအခုရင်ကာမတဏ္ဍာဆိုတာဗာလဲရကာမတဏ္ဍာဆိုတာစဉ်းနှလုံးဆွဲမဲ့စီလောက်တဲ့အခင်းအပန်းအမတ်အရာတာအထီးအတွေ့တွေကိုတတ်မြင်လို့ဖြစ်နေရတာကိုကာမတဏ္ဍာလို့ခေါ်ပါလေဒီကောင်ဘဝတဏ္ဍာပေါ့ဗျာကျွန်တော်ဘဝတဏ္ဍာဆိုတာကမိမိပြီးပြီးနောက်အဖြစ်ကောင်းတွေကိုတတ်မြင်လို့ဖြစ်ပြီးနေတာကိုဘဝတဏ္ဍာလို့ခေါ်ပါလေဒီကောင်လက်ရှိဘဝကိုတတ်မြင်နေတာပေါ့ဗျာကျွန်တော်ယာယီတွေတတ်မြင်နေတာလည်းပါတာပေါ့မှတ်ချက်ဘဝတဏ္ဍာတွင်အရာရာကိုအောင်မြင်နေသည့်ဤအဖြစ်နဲ့မနာလိုဟန်တို့အဖြစ်ကာမနဲ့ရှင်၏တခုခုဖြစ်ချင်နေသည့်အဖြစ်မျိုးကိုဆိုလိုပါသည်ကိုယ်ကိုယ်ကိုချင့်ရလို့ဒီပေမတဘောလည်းရှိနေပါသေးသည်ထိုပေမတဘောသည်ဘဝတဏ္ဍာဖြစ်သည်ဟုကျွန်တော်မခံနိုင်ပေဥပမာဇာတိတပြောပြနေသည့်ဘဝအဖြစ်မျိုးကချုပ်ငင်း၍ကိုယ်ကိုယ်ကိုပေမချင့်ရလို့ကောင်းကောင်းမွန်မွန်လေးလာသည့်အနေမျိုးလူရောဘဝအဖြစ်မျိုးကချုပ်ငင်း၍လူရဲ့ကြီးလူတော်အနေမျိုးထိုအနေမျိုးသည်မိမိကိုယ်ကိုမိမိပေမချင့်ရလို့ငါလို့ရမယ်ဖြစ်ပြီးဟုကျွန်တော်ကခံယူထားပြီ။ထိုဒီမှာဘဝတဏ္ဍာမဟုတ်ဟုတွန့်တက်ထားပါပြီ။ဝိဘဝတဏ္ဍာကောဗျာ။ခုလက်ရှိဘဝမှာတောင်ဒုက္ခနဲ့မလို့ဘူး။ဒါကြောင့်ဒီပြီးနောက်ဘာမှမဖြစ်ချင်တော့ပါဘူးလို့တတ်မှတ်တာကိုဝိဘဝတဏ္ဍာလို့ခေါ်ပါရဲ့။အနတ္တပေးရမယ်လို့အခုအထိဒီလိုအပြည့်အမြင်မျိုးကိုဘယ်ခုနှစ်လောက်ကသိပါတယ်လဲ။ကျွန်တော်1988ခုနှစ်ကလားဦးသားဟုတ်တယ်မဟုတ်လားဦးသားကဟုတ်ပါရဲ့ကျွန်တော်တို့ပတိန်ကျောင်းကမှတုန်းကစာကြည့်လိုက်ကနှပ်ဖတ်တဲ့နေ့ငယ်တွေကရရှိပြင်လာတာပါဦးကဦးဆိုးနဲ့တပ်ပြီးသင်္ခါရအနိစ္စတပ်ပြီးသင်္ခါရဒုက္ခတပ်ပြီးတမအနတ္တလို့ဖျားဟောပေးတယ်ဆိုတာလက်ခံပါလားဟုလက်ညှိုးနဲ့မိုးလို့ထိုးပြထားပြီးဦးဝိုက်ဖွင့်ရရင်ရုပ်စုမင်းများလိုက်ပါသည်ကျွန်တော်ဖျားဟောလို့လက်ခံပါရဲ့ခင်ဗျဦးကဒီလိုနဲ့ကတုတ်တန်လောက်ဖတ်ဖို့တာကိုဒီတုတ်တန်ကိုအကျယ်ပြည့်ဖို့နားလည်ဖို့ကသင်းညူတို့အမိမာတို့ကိုလေ့လာကြည့်ဥပါတော့ဒါမှဖရာဟောတွေကိုနားလည်လာပါဦးရောင်တိဘိုးကိုလက်ညှိုးထိုးလက်ညှိုးထိုးလက်ညှိုးပြန်ထိုးဝေးဝေးရန်ပြလျက်ဒီတော့တပ်ပြီးအလုံးစုံသောသင်္ခါရပြည့်ပြန်ပြောင်းလဲမှုတို့သည်အနိစ္စအမြဲမရှိရကုန်လေကြတပ်ပြီးအလုံးစုံသောသင်္ခါရပြည့်ပြန်မှုတို့သည်ဒုက္ခဆင်းရဲကြ၏တဲ့ဗျသဘေအလုံးစုံသောဓမ္မနိဗ္ဗာန်အပါဝင်တရားများသည်အနတ္တအတ္တမဟုတ်ဘူးတဲ့ဗျ။ဒါကြောင့်နိဗ္ဗာန်ဒီပင်အနတ္တတရားပဲ။ဒါဖျားဟောလို့လက်ခံလား။ဒီပါဠိကိုတော့လက်ခံပါလေခင်ဗျာ။ကျွန်တော်ဖြေပြလိုက်ပါလိမ့်။ဥပမာကအိုးဒီလိုဆိုခင်ဗျားကအနတ္တပြောရမယ်ဆိုအနတ္တပြောတော့နိဗ္ဗာန်ပါပြောလိုက်တာမဟုတ်လား။ဒီပါဠိကိုဥပမာတို့ကအထင်နဲ့ဘာသာပြန်ထားတာပေါ့ဗျ။ဘုရားဆိုလိုရင်းကတရားဝါဒပြောတယ်လို့မဟုတ်ပါဘူး။ဟုတ်ကဲ့။ဒီနေရာမှာတယောက်နဲ့တယောက်စကားလို့ဆူညာဆူညာဖြင့်ပြောလာကြပြီ။သူ့တဲ့ငါကောင်းပြောဖို့ခံပြင်လာရသည်။လောကသဘောများဖုံးလန်းလာပြီးကိုသိလိုက်သဖြင့်အကံငြိမ်းနေလိုက်ခြင်းဖြင့်ပြောလိုက်ရပြီ။ဘုရားတော်ကဆက်လက်ပြောနေမှာဒီလိုသာသာပြန်လာကတပြီလုံးကလက်ခံပြီးသားဗျ။တပြီလုံးကပြောနေတာ။ဆက်ထမှုနဲ့လည်းအတိပြုပြီးသားပဲ။မှတ်ချက်အကံကိုသိဆူညာစွာပြောနေပါသည်။ကျွန်တော်ကဲဘုရားတော်ဘုရားတော်လည်းပါဠိတတ်တယ်လို့ဒီမှာပြောပါနေလားကျွန်တော်ပါဠိတစ်ခုရွတ်တိုင်းဥရမောင်ကဆယ်ခုရွတ်ပြတ်သွားပါတော့ဟိုတိပိရကဒရဆရာတော်ကြတော့အပုပ္ပထောင်ရွတ်သွားနေပါတော့ဒါကျွန်တော်ရက်ခံပါတယ်ဟုတ်တယ်လေရေရမဟေတုကဘုရားတေတဟေတုံတတကတော်အဟတေတင်ကနိယောတော့ဤဝံဝါဒီမဟာသမဏောဆိုတဲ့အကြောင်းကြောင့်အကျိုးဖြစ်တယ်အကြောင်းချုပ်ကအကျိုးလဲချုပ်တယ်ဒီလိုတိတူကမြတ်တဲ့သမဏကြီးပဲလို့ဘုရားဟောတယ်ဆရာရောဒါဘုရားဟောလို့ဥရမောင်လက်ခံပါလားဥရမဒါဖရာဟောပဲလက်ခံပါရဲ့ကျွန်တော်တေဇရဗေလတ္ထသုတ္တဒိဋ္ဌိကြီးရဲ့တပည့်ဥပဒိဋ္ဌံနဲ့
ောလိတပုရိသေအဝုကိုသောတာပန်ဖြစ်စေတာဒီစကားနော်ဟုတ်တယ်မဟုတ်လားဒီတော့ဥပမာပြောရင်လည်းအကြောင်းအကျိုးနဲ့ပြောတာကျွန်တော်လည်းအကြောင်းအကျိုးနဲ့ပြောပါမယ်ခင်ဗျားတွေတော့မပြောပါနဲ့ဗျာတယောက်ပြောတာကိုတယောက်ကမဟုတ်ဘူးလို့ဆိုရင်လည်းမဟုတ်ကြောင်းကိုအကြောင်းနဲ့အကျိုးနဲ့ရှင်းပြပါကိုယ်မကြိုက်တိုင်းသဘောမပေါက်တိုင်းမဟုတ်ဘူးလို့လုပ်ရင်ဒါအငြင်းပွားတာပဲဖြစ်မယ်အကြောင်းအကျိုးနဲ့ဒီကနာနဲ့ပြောတော့ငင်းလို့မရဘူးအသိပံတွေလည်းဖြစ်လာမယ်ဒီတော့ခုနကဥရမောင်ကောင်းငယ်လက်ညှိုးထိုးပြီးရုပ်စုသွားတဲ့သဗ္ဗေသင်္ခါရအနိစ္စဆိုတဲ့သဗ္ဗေသင်္ခါရအနိစ္စဆိုတော့အဲဒီသင်္ခါရဆိုတာကအကြောင်းတရားလားအကျိုးတရားလားခင်ဗျာအကျိုးတရားဆိုရင်သူ့အကြောင်းကပါလေအကြောင်းတရားလို့ဆိုရင်လည်းသူ့အကျိုးကပါလေခင်ဗျာဘယ်ဒီကနာကပြောပါလေဟုတ်ကဲ့ဥရမောင်ကအားအသင့်လေမဖြေဆိုတော့ဆက်ဆိတ်နေလိုက်ပြီကျွန်တော်ကဥရမောင်မဖြေခြင်းရင်ကျွန်တော်ကအကြောင်းအကျိုးနဲ့ရှင်းပြပါမယ်ဒီသင်္ခါရဆိုတာကအကျိုးတရားပဲ။သူ့ရဲ့အကြောင်းတရားပဲ။အဝိဇ္ဇာပေါ့။ဒါကြောင့်ဘုရားကဝိဇ္ဇာပြည့်စုံသင်္ခါရလို့ဟောပြတာမဟုတ်လား။ဒီတော့အတိတ်ကလေးနဲ့ရှင်းပြကြပါလေ။အဝိဇ္ဇာဆိုတာကဝိဇ္ဇာသိမရှိဘူးလို့ဆိုတာပဲ။တနည်းပြောရရင်သစ္စာလေးပါးကိုမသိဘူးလို့ဆိုတာဖြစ်ပါလေ။ဆင်းရဲဒုက္ခကိုမသိတော့တာ။ကာမဂုဏ်ကိုပြောင်းလို့လိုက်စားလို့တွေးတယ်။ဒါမှမဟုတ်ကိုယ့်ကိုယ်ကိုကျင်းမရရင်ပျော်မှုတွေများတွေ့လိမ့်မလားလို့တွေးတယ်။ဒီလိုတွေးရတာကရံတွေးမှန်းတွေးရတာမျိုးပဲ။ဒါမျိုးကိုပါဠိလိုကမနောတင်္ခါရလို့ခေါ်ရတာပဲ။ဒီလိုအတိုင်းပါပဲ။ကာမအကြောင်းအတ္တကိလမထအကြောင်းတွေကိုအဟုတ်အဟလုပ်ပြီးတော့ကောင်းတယ်လို့ပြောနေတယ်။ဒါလည်းရံပျော်မှန်းပြောတယ်ပါပဲ။ဒါကိုဝစီတင်္ခါရလို့ပါဠိလိုခေါ်ပါတယ်။ပြီးတော့ကာမအလုပ်တွေလုပ်တယ်။အတ္တကိလမထအလုပ်တွေလုပ်တယ်။ဒါကိုကာယသင်္ခါရလို့ပါဠိလိုခေါ်ပါလေ။တကယ်အဖြစ်မှန်တွေကိုကျော်လာတွေးတယ်။ကျော်လာပြောတယ်။ကျော်လာလုပ်နေတယ်ပေါ့။ဘယ်ဟာတွေကိုကျော်လာနေကြလဲ။တကယ်အဖြစ်မှန်ဆိုတာပါလေ။အရှင်းမြင်ဆွေးနွေးကြစီပြောဆိုလို့တကယ်ဖြစ်လာတဲ့အကျိုးနဲ့အပြည့်ရဆင်းရဲမှုတွေကတကယ်အမှန်ဖြစ်နေတာ။အဲ့ဟာတွေကိုကျော်လာတွေးနေပြောနေလုပ်နေတာကိုသင်္ခါရလို့ပြောတာပါ။သင်္ခါရပြီးတော့အနိစ္စလို့လာပါလေ။ခန္ဓာ၅ပါးဟာမဟာဘူတာကအမြဲတာကိုပြောတာလား။ပဋိစ္စသမုပ္ပန္နံအမိအစွဲပြုပြီးမှဖြစ်လာရတာဆိုတော့ဘယ်မြဲပါမလဲခုနဒေါရပုံစံရုပ်ဝေဒနာတင်ညာသင်္ခါရဝိညာဏတွေဟာမဟာဘူတမှာရဲနေလို့ပါဗျာကဲမမြဲပါဘူးကဲသက္ကသူရာကိုရှင်းကြည့်ကြအောင်ဒီတော့သက္ကသူရာကလည်းဒေဝနာရရှင်းပြဖို့ဘူးလာပြီဥရမောင်ခန္ဓာဘက်ကတိုင်းရောက်မှာပါတဲ့သက္ကတုတ်ကိုချမ်းမိပါလားမှတ်ချက်ဥရမောင်ကအနည်းငယ်တွေ့ရှင်းလာပြီးမှသလနာတာယုတ်မှာပါပါတယ်ခုခြိလိုက်ပါလိကျွန်တော်ဟုတ်ပါတယ်ခင်ဗျတာယုတ်တွေကကျန်းတုံထဲမှာတရွေးရရှိပါနေတော့မသေးမကွယ်ဖြစ်သွားပါလေသလနာတာယုတ်ပြီးပါလားကျွန်တော်အလို့ရပါတယ်ဘူရီဥရမှာခြိပါလိကျွန်တော်ဒီလိုဆိုရင်ကျွန်တော်ပြောပြပါမယ်ရဟန်းလို့အလုံးစုံကိုသင်လို့ကဟောပြဟာသူတရားကိုကောင်းစွာနှလုံးသွင်းဟာကြတော့ဟန်းလို့အလုံးစုံဆိုတာမျက်ကြည့်နဲ့အချင်းနားနဲ့အကန်နှာခေါင်းနဲ့အနှံ့ရှာနဲ့အရာကိုယ်နဲ့အထီးတူမနနဲ့ဓမ္မများပဲဖြစ်တယ်။အစုံတူကအဲ့ဒီအလုံးစုံကိုတော်စုပြီးတခြားအလုံးစုံကိုပြညတ်ပြမယ်လို့ဆိုရကရင်အဲ့ဒီလူရဲ့စကားဟာအပြောအမြတ်သာဖြစ်ရမယ်။ဒီဉာဏ်ရှိတဲ့ကြည့်ရတဲ့အပြည့်အစုံမဖြစ်ဆုံးနိုင်တော့ပဲပြန်မင်းကြီးကရောက်ရလိမ့်မယ်။
င်ကရောက်ရလိမ့်မယ်လို့ဆိုပြီးတော့သတ္တရဲ့အမှန်တရားကိုပြသထားပါတယ်ဒီတော့ဘုရားဆိုလို့ရင်ဆက်ဆက်ကြည့်တော့ဒီလိုကြည့်လာပါလေသဗ္ဗေမျက်စိနန်းနာနှာခေါင်းရှာကိုမနတ်တို့ဖြစ်သောသင်္ခါရကာမအမှုဆောင်ရွက်ခြင်းပြောခြင်းတွေးခြင်းအတ္တကိလမထအမှုဆောင်ရွက်ခြင်းပြောခြင်းတွေးခြင်းတို့သည်အနိစ္စမမြဲကြကုန်ဒုက္ခဆင်းရဲကြကုန်၏သဗ္ဗေမျက်စိနန်းနှာခေါင်းရှာကိုမနတ်လုံးစုံသောဓမ္မမမြဲဆင်းရဲခန္ဓာ၅ပါးတို့သည်အနတ္တမိမိကိုမဟုတ်ပါလေကျုပ်အတိအကျထက်ပါလေဒါဗုဒ္ဓဆိုလိုရင်အမှန်ပါပဲဒါကနားလေသဘောပေါက်လာပါမှာသင်္ခါရတွေချုပ်မယ်ခန္ဓာ၅ပါးချုပ်မယ်ရံလုံမှုရံပြောမှုရံတွေးမှုတွေချုပ်မယ်ရံလုံမှုတွေရံပြောမှုတွေရံတွေးမှုတွေတနည်းပြောရင်လက္ခဏာစိတ်ကူးရင်အကျိုးမဲ့တွေးတွန်းမှုတွေရပ်ဆိုင်သွားလိမ့်မယ်မှန်လားအကျိုးရှိတာမျိုးတွေကိုလောက်တက်လာကြလိမ့်မယ်ပြောတက်လာကြလိမ့်မယ်တွေးတက်လာကြလိမ့်မယ်ဆိုတော့အတိမှန်အမြင်မှန်တွေဘက်ကိုကြောင်းငယ်တိုးတက်လာမယ်လူတွေတိုးတက်လာရင်တိုင်းပြည်လည်းတိုးတက်လာတာပဲဒီတော့မှဗုဒ္ဓသာသနာကိုလက်ခံတဲ့လူလောကကြီးတိုးတက်ကောင်းမွန်လာကြပါပါခင်ဗျာ။ပွဲကံမရှိပါဘူး။ပြဲစရာမရှိပါဘူး။စီးလုံးပါလေ၊ဒီညွတ်ပါလေ၊ညှက်တာလေ၊တရားလေ။ဥပမာလို့လက်ခံထားတယ်လို့ဘာသာပြန်မျိုးများဖြင့်ဘယ်လူသားကမှမလိုက်နာတတ်ဘူး။မလိုက်နာတတ်တဲ့ဘာသာပြန်ဆိုရင်လူသားအတွက်ဘာအကျိုးမှမရှိပဲအပူပက်ကကြီးဖြစ်နေမှာပေါ့။စကြဝဠာကြီးတစ်ခုလုံးမှာဖြစ်စဉ်တွေဖြစ်နေတာကဒါရီတီတီဗုဒ္ဓဟောသင်္ခါရဖြစ်နေတာမဟုတ်ပါဘူး။စကြဝဠာရဲ့ဖြစ်စဉ်တွေကိုလည်းဗုဒ္ဓကမဟောကြောင်းဒေသနာတွေရှိပါတယ်။ဒါဗုဒ္ဓအရာမဟုတ်ပါဘူး။စကြဝဠာရဲ့အရေးအရာကသိပ္ပံသမားတွေရဲ့အလုပ်ပါဗျာ။နောက်တစ်ချက်ကအနတ္တဆိုတာခန္ဓာ၅ပါးကိုသာဆိုလိုသွားတာပါ။ခန္ဓာ၅ပါးဟာလူမမဟုတ်ပဲ။နိဗ္ဗာန်ဟာခန္ဓာ၅ပါးချုံးမှဖြစ်လာတာ။ဒီတော့နိဗ္ဗာန်ဟာဘယ်လားအနတ္တခန္ဓာ၅ပါးဖြစ်ပါမလဲ။အလုံးစုံသောဓမ္မတွေဟာနိဗ္ဗာန်မှာချုပ်ဆုံးကုန်ပြောက်နေရတာပဲ။ဒါကြောင့်နိဗ္ဗာန်ဟာအနတ္တမဟုတ်တော့ပါဘူး။ဥပမာတို့ပဲဒီအနတ္တရဲ့အနတ္တကထင်းတဲ့အနတ္တလို့ထွက်ရပြန်နေတယ်မဟုတ်လား။အနှစ်အပါအနှစ်သာရမရှိဘူးတဲ့။ဒီလိုဆိုဥပမာတို့နိဗ္ဗာန်ကအနှစ်မရှိတဲ့ဟာကြီးဖြစ်မနေဘူးလားဗျာ။စဉ်းစားကြတာလေလောက်ကြပါဦး။အခုခန်းကိုချောင်းနေတဲ့တခြားဘာသာဝင်တွေရဲ့စိတ်ထဲမှာဗုဒ္ဓသာသနာကြီးပြည့်စုံနေပါဦးမယ်ဗျာ။နောက်တစ်ချက်ကဥရမောင်ကဗုဒ္ဓဟောသုတ်တန်တွေတဲ့ဖုံးကြီးရေးတဲ့အင်းညူတို့ဖုံးကြီးရေးတဲ့အဘိဓမ္မာတို့ကအတိအမြင်ကျေစီတယ်လို့ပြောထားပါဗျာဗုဒ္ဓကပြည့်ပြည့်စုံစုံဟောခဲ့လို့ဘာချုပ်ရင်းကျဲမှမရှိပါဘူးခင်ဗျာဒါကြောင့်ဘယ်အထာကထာဘယ်သင်းညူဘယ်အဘိဓမ္မာမှမလိုပါဘူးဒါတွေပေါ်ခဲ့လို့ဗုဒ္ဓဟောတိမ်မြုပ်ပြီးမတိရလောက်အောင်ဖြစ်ခဲ့ကြတာပေါ့ဒါတွေဗုဒ္ဓဟောမဟုတ်ဘူးဆိုတာဥရမောင်လည်းပါဠိပါရဂုသမိုင်းပညာရှင်တူပဲသိပါပါဗျာကျွန်တော်တို့ပတိန်ကဆရာတော်ရှင်ဥက္ကရာတပည့်တွေတောင်းတင်းကျူတို့အဘိဓမ္မာတို့ဆိုတာဖရာဟောမဟုတ်ဘူးလို့ပြောနေတာကျွန်တော်ကသူတို့တကယ်ပယ်တာပဲလက်မခံဘူးထင်လို့တုတ်တန်ဤအတိုင်းအကြောင်းချုပ်ကအကျိုးတရားချုပ်ဖြစ်တဲ့ရုပ်ချုပ်ဝေဒနာချုပ်သင်ညာချုပ်သင်္ခါရချုပ်ဝိညာဏချုပ်ဖို့တရားလေဟောလေဟောလာရောတင်းကျူအဘိဓမ္မာပယ်ပါတယ်ဆိုတဲ့ဆရာတော်ရဲ့တပည့်တွေဟာဒါတွေကချုပ်တယ်ဆိုရင်ဖရာကဘာစကားပြောနိုင်တော့မလဲစွမ်းခံနိုင်ပါဦးမလားချေးယူသေးပေါက်လုပ်နိုင်ပါဦးမလားဟဲ့အာနန္ဒာဟဲ့သာရိပုတ္တရာလို့တောင်းခွန်နိုင်ပါဦးမလားဆိုပြီးအကြီးအကျယ်တင်းညူစကားအပြီးတမစကားတွေကိုစုပ်ကင်ထားတာတွေ့ရတော့ကျွန်တော်တခါတည်းစိတ်ပြစ်ဖြစ်သွားလို့အဲ့ဒီလူတွေကိုရောဆရာတော်ဝါရကိုကစွန့်နိုင်တော့တယ်အကြောင်းအကျိုးနဲ့မပြောပဲခြင်နာတွေပဲပြောနေတော့စိတ်ကုန်လာခဲ့တယ်ဗုဒ္ဓဟောကအရှင်းကြီးဗျသိရှင်းတဲ့ဗုဒ္ဓတရားကိုဒီအဘိဓမ္မာနဲ့တင်းညူတွေကရှင်းမရအောင်ဝင်ဖြစ်နေတော့တာပါပဲ။ဒါတွေကိုဥရမောင်သိထားပါလေဗျာ။ဘုရားသာသနာ2500ခရီးကိုတောင်းရေးနိုင်ခဲ့တဲ့ပုဂ္ဂိုလ်ပဲသိပါပါ။ကျွန်တော်ရေးတဲ့တောင်းရှိတယ်ဟုတ်လားဟိဥရမောင်ကမေးပါလေ။ကျွန်တော်ရှိပါလေဗျာ။ဖတ်ရှုလေ့လာထားရတာပေါ့။ဥရမောင်အဲ့ဒီစာအုပ်မှာကျွန်တော်ရေးထားတဲ့ negation of negation ရဲ့သဘောကိုတိုင်းနိုင်ရမဟုတ်လား။မှတ်ချက်အမှန်တရားကိုသိလို့သူဆိုတာဖြစ်ပေါ်လာတဲ့ကတ္တနာတရားရက်ကိုအဆင့်ဆင့်ငင်းဆိုပယ်ချသွားခြင်းဖြင့်နောက်ဆုံးငင်းမရတော့တဲ့အခြေအနေရောက်မှအမှန်ရနိုင်တယ်လို့ဆိုကြတာဖြစ်ပါတယ်။ဤဒီကို negation of negation ဆိုလိုခြင်းဖြစ်ပါတယ်။ကျွန်ုပ်ဒီအဖြေမပေးဘဲပြုံးပြယုံပြုံးပြလျက်နေလိုက်ပြီ။ဥရကောင်ဥဆိုးရင်ကာမဂုဏ်ဆိုတာကိုပြန်ရှင်းပြပါဦး။ဤနေရာတွင်ဥတန်းကကျွန်တော်ကာမဂုဏ်၅ပါးအာယုန်၆ပါးအကြောင်းကိုရှင်းပြပါရစေဟု
ဝင်ပြောရဥရမောင်ကအလွန်ငလူလာသောမျက်နှာဖြင့်မျက်မှောင်ပုတ်ကြည့်လိုက်ပြီးခမည်းတိတ်တိတ်နေပါခမည်းကိုမေးနေတာလားခမည်းကအစ်စ်ခံခြင်းလို့လားခမည်းကိုပါထောင်ချရမလားပြောရရင်ခမည်းကိုပါစစ်မယ်ဟုပြောရဥသားမှာငြိမ်ကြသွားလေကျွန်တော်မပြောတော့ပါဘူးဟုဖြေပေးလိုက်ပါသည်ကျွန်တော်ဒီဥသားအားပြုံးကြည့်လျက်ဥသားခမည်းအသာနေလေဝင်းဝင်ပြီးမပြောနဲ့ကာမဂုဏ်ဆိုတာစိတ်နှလုံးကိုကာယပွဲဆွဲမက်ပွဲဖြစ်စေတဲ့အရှင်းအတန်အနတ်အရသာအထီးအတွေ့တွေကိုခေါ်တာပါအဲဒီကာမဂုဏ်က၅ပါးရှိပါတယ်ဒီကာမဂုဏ်၅ပါးကိုသဘောကျစိတ်တက်တဲ့မျက်စိနဲ့မြင်တဲ့အခါနားနဲ့ကြားတဲ့အခါနှာခေါင်းနဲ့နားနဲ့အခါရှာနဲ့ရက်တဲ့အခါကာယနဲ့ထိတွေ့မိတဲ့အခါအာယုံကြပြီးလိုက်စားတတ်ပါတယ်ဒီလိုလိုက်စားတဲ့အခါမှာစိတ်တိုက်ပါလိုက်စားလာတော့အာယုံက၆ပါးဖြစ်လာပါတယ်ဒီလိုလိုက်ဆန်းမှုကြောင့်တရားမှုတဲ့ဆင်းရဲဒုက္ခကပူပြီးတော့ရင်ဆိုင်ရပါလေ။ရင်ဆိုင်ရပါများလာရင်ဆင်းရဲလာတတ်ပါလေ။ဒုက္ခကိုအလိုမရှိဖြစ်လာရင်ပဲကာမဂုဏ်ကိုမလိုက်စားတော့ပဲကာမဂုဏ်ကိုတုံးဆောင်ယူပဲတုံးဆောင်နေပါတော့လေ။ဥပမာဥဆိုးရင်ကာမဂုဏ်ကိုမလိုက်စားတော့ဘူးလား။ကျွန်တော်တချို့ကာမဂုဏ်တွေဆိုရင်လုံးဝမလိုက်စားတော့ပါဘူး။ဥပမာဥဆိုးနဲ့ဇနီးကိစ္စကဟောကျွန်တော်ကိုရဲကိစ္စဆိုတော့မမေ့တင်ဘူးထင်ပါတယ်ဗျာ။အဲ့လေသဘောလောက်တော့ရှင်းပြနိုင်ပါလေ။ကာမပိုင်လင်မယားဆိုတာသုံးဆောင်တာပဲမြည်ပါလေ။လိုက်စားဒါလို့မမြည်ပါဘူး။တက္ကရာဒိဋ္ဌိဝိသိကိစ္စတိလပတ္တပရမတ္တသံယောဇဉ်သုံးပါးချုပ်ငိမ့်တဲ့ပုဂ္ဂိုလ်ဟာကာမ၊ဗျာပါဒ၊ရူပ၊အရူပ၊မာန၊ဥဒ္ဒစ၊အဝိဇ္ဇာဆိုတဲ့သံယောဇဉ်တွေဘယ်ချုပ်ငိမ့်ဦးမလဲဟာ။လင်မယားဖြစ်နေတာတဲ့တဦးနဲ့တဦးကိုင်းကျွန်းပြီးကျွန်းကိုင်းပြီးသဘောကရှိနေသေးတယ်လေခင်ဗျာ။တဝုနဲ့တဝုကျင်နာမှုတွေအဖို့တဲ့ရှိမှုတွေဟာရှိကြပါလေ။သင်္ကာလတုံဟာရုပ်ဝတရားမရမယဝတရား၅ပါးစီနဲ့အညီညီနိုင်တာအတော်မှုလျော်ပဲဒီလိုကောင်းပါလေ။အလုံမလုံတဲ့လူတွေပေါ်များသွားရင်တိုင်းပြီးတော့ဗလာနတ်တိတုံရတိဆင်းသွားလိမ့်မယ်ခင်ဗျာ။ကျွန်တော်တို့တရားလိုက်တာကရဟန္တာဖြစ်ဖို့မဟုတ်ဘူး။သောတာပန်ရဲ့ညီအစ်မှုဖြစ်ဖို့ပါပဲ။သောတာပန်ဆိုတာငါနဲ့ခန္ဓာ၅ပါးကိုခွဲခွဲခြားခြားသိသွားရုံနဲ့ခန္ဓာ၅ပါးကိုအားလို့မမြင်မဆွဆွဲတော့ဘူးဒီတော့ငရဲတိရစ္ဆာန်ပြိတ္တအတူတကယ်လူနဲ့တူရဲ့အာယုံဆင်းရဲတွေအကုန်ချုပ်ဆုံးသွားလို့တဥပါတိတ္တနိဗ္ဗာန်ကိုလက်တွေ့ရနေပါပြီအဲဒီအယူတွေဆွဲခဲ့တုန်းကဆင်းရဲခန္ဓာ၅ပါးတွေပေါ်ပြီးတော့တောကပရိဒေဝတွေတောက်လောင်ခံစားနေရပုံကိုထင်ရှားသိသွားရတယ်ပရိစ္ဆာသမုပ္ပါဒ်ရဲ့ခန္ဓာဖြစ်စဉ်ကိုလည်းသိမြင်လာရတယ်ဒီမှာဥပမာဥရမောင်ရဲ့ဇနီးကိုဥရမောင်ကတဏှာဖြစ်နေတယ်လို့များထင်နေသလားဇနီးဆိုတာဥရမောင်ရဲ့မျက်စိမှာစင်နယ်ဆရာလမ်းကြောင်းတာဖြစ်တယ်လို့မြတ်ဗုဒ္ဓကခေါ်ထားခဲ့ပါလေစက္ကုံးစပဋိစ္စရူပိစ္စဥပ္ပစ္စတိစက္ကုဝိညာဏလို့ခေါ်ခဲ့တာပဲဒီတော့တဏှာဖြစ်တာမဟုတ်ဘူးတဏှာဖြစ်လာစီဘူးဒီဇနီးရဲ့အစင်းကအစွဲပြုတ်ရတယ်လို့ခေါ်ခဲ့တာပဲဒီဇနီးရဲ့မျက်စိကိုဒီဇနီးနဲ့မျက်စိကိုအစွဲပြုတ်ပြီးမှစက္ကုဝိညာဏကဖြစ်ပေါ်လာတာဝိညာဏဆိုတာကသိချင်စရာကောင်းမှလားလို့တိမှနေတာကိုခေါ်တာမဟုတ်လားဒီဝိညာဏနဲ့ပေါင်းပြီးမှဖတ်တာဖြစ်လို့ရတာပဲဒီဖတ်တာအကြောင်းပြုပြီးဖတ်တာကထောက်ပံ့လို့ဝေဒနာကဖြစ်ပေါ်လာရတာပဲဝေဒနာလွန်ကဲလာတော့တဏှာဖြစ်လာရပါတယ်တဏှာရင့်မြန်တော့အစွဲလန်းဥပါဒံကဖြစ်လာရတယ်ဒီဥပါဒံကြောင့်ဇနီးလောင်းကိုအစ်ချိုက်ပြစ်တက်ရတဲ့အဖြစ်ဘဝဖြစ်လာရတယ်တနည်းပြောရရင်အစ်စ်တမားအဖြစ်ဖြစ်နေတာကိုဘဝလို့ပြောတာပါအဲ့ဒီဘဝကနေပြီးဥပါမောင်ရဲ့ပစ္စတဇာတိခေါ်တဲ့ခန္ဓာ၅ပါးရလာတာပါပဲဒီဇာတိခေါ်တဲ့ခန္ဓာ၅ပါးရလာဘူးလေတော့ဒီခန္ဓာ၅ပါးကိုတဏှာကဖြစ်နေတယ်လို့ဒီနာရီမှာမြောက်မြောက်များများဟောကြားထားခဲ့ပါတယ်ဒီပဋိစ္စသမုပ္ပါဒ်ကိုအမှန်အတိုင်းမြင်ပြီလို့သဘောပေါက်လာတဲ့အခါမှာဘယ်မှာငါသိပြီးဖြစ်ရအောင်မဆိုတဲ့သတ္တရဒိဋ္ဌိအယူဖြစ်ပါတော့မလဲဥစ္စေကဒိဋ္ဌိကတော့ယခင်ကပင်မဖြစ်ပေါ်ဘူးထုံနေပြီသဂရဒိဋ္ဌိအယူရောဥစ္စေဒိဋ္ဌိအယူသားတို့ကကင်းလို့ရပြီအဲ့ဒီခန္ဓာ၅ပါးသူ့အကြောင်းတရားတဏှာနဲ့တကွဖြစ်လာတာပါလူမဟုတ်ပါလားလို့လူနဲ့ခန္ဓာ၅ပါးခေါ်ကြသိမြင်သွားတာကိုသက္ကရာဒိဋ္ဌိချုပ်ပြီးလို့ခေါ်ခဲ့ပါရဲ့ဥပမာဒီလိုဆိုတော့လူနဲ့ခန္ဓာ၅ပါးဟာတခြားစီလို့ဥဆိုးလင်ဆိုလိုတာလားဟုတ်ပြီဥပမာကမေးပါသည်လူနဲ့ခန္ဓာ၅ပါးဟာတခြားစီလို့တော့မယူကောင်းပါဘူးခန္ဓာ၅ပါးဟာတဏှာကြောင့်လူမှာမှီပြီးဖြစ်လာတာဆိုတော့လူနဲ့ခန္ဓာ၅ပါးသဘောတမျိုးစီလို့တော့ဆိုသင့်လာပါလေဥပမာဝေဒနာတင်ညာတင်္ခါရဝิญညာတို့ကိုနာမ်လို့ခေါ်ပါတယ်အဲ့ဒါဟုတ်ပါလားဥစုလဲဒါအတင်းညူအပြိမာတူကပြောတာပဲဘုရားဟောထားတာကဝิญညာပြည့်စရာနာမရူပလို့ပဲဟောထားတာရှိတယ်တော့
ဝိညာဏခေါ်တဲ့ကာမဂုဏ်လိုက်စားရတာချမ်းသာတယ်လို့သိတဲ့သဘောကထောက်ပံ့မှုကြောင့်ဒါဒီကာမဂုဏ်အပေါ်နာမရူပခေါ်တဲ့ညွတ်ပြောမှုသဘောကဖြစ်ပေါ်လာရတာလို့ဆိုပြီးဟောထားတာရှိပါတယ်ဒါကြောင့်ဝိရဏပညာသင်္ခါရဝိညာဏတို့ကိုနာလို့မခေါ်သင့်ပါဘူးတနည်းအားဖြင့်ပြောရရင်မြင်ကြနာလျက်ထိတွေ့တွေ့ပေါ်မှာချစ်ချင်းမုံရင်တိတိမှာဝိညာဏဖြစ်ပါတယ်ခဲ့တာဒုက္ခကိုဖြစ်စေပါတယ်ဒီဝိညာဏချုပ်သွားမှဒုက္ခကြီးသွားမှဖြစ်ပါတယ်မနတဘောကမချုပ်တတ်ပါဘူးမနကနေရိုးရိုးအသည့်ပဲမနတိတဲ့အသည့်ကရိုးရိုးအသည့်ပဲတတိလက်မြင့်မျောသွားရင်တော့မနတိပြက်ပါတယ်ကုသိုလ်ရဲ့ရိတ်တာတွေကိုဘယ်လိုမြင်ပါကလဲကျွန်တော်ဆိုးရွားတာလည်းဖြီးပြီးသားပဲခင်ဗျာရိတ်တာတိုင်းကမဖြစ်လာသေးတဲ့ဒုက္ခကိုဖြစ်အောင်လုပ်ယူပြီးအရှုခိုင်းနေတယ်မဟုတ်လားလုံယူလို့ရတဲ့ဒုက္ခတွေမှာတောင်းအမျိုးမျိုးကွဲလွန်နေတော့ဒုက္ခတစ္ဆာဘယ်မှာလာပြီးလုံယူပါတော့မလဲခင်ဗျာမှတ်ချက်မဟာစီပိန်ဖောင်းမိုးဖို့ဖြစ်ပြဆွန်းလွန်တဲကိုဝေဘူးထူးကြီးဆက်ရဝိပဿနာခိုင်ခွဲတွေကွဲနေတာထားပါဦးဒီမဟာစီပိန်ဖောင်းဝိပဿနာခိုင်မှာပဲအာယုနမိတ်ရဲ့ထည့်သမှုနဲ့အမျိုးမျိုးစိတ်ကူးမြင်ဖို့အထင်တရားတွေကိုဖော်ပြပါဟုတ်မယ်ပတိန်ဝီလူဝန်ဆရာတော်ကဝဉ္ဇုချုပ်ဟောင်းဦးလူအစိုးရလက်ထက်မှာဂျပန်ပြည်ကိုတွားပြီးတော့သာသနာပြုလို့ရတယ်ဒီတော့ဝင်ကြီးချုပ်ဟောင်းဦးလူပျောက်စားတဲ့မဟာစီဆရာတော်ရဲ့ရိတ်တာကမ္မထံတရားအထုတ်ပြီးဖြစ်ကြောင့်လက်မှတ်ရမှတွားရမယ်လို့ဆိုပါတယ်။ဒါကြောင့်ပတိဝီလူဝင်ဆရာတော်ဦးနာကွန်သကမဟာစီရိတ်တာဝင်ရပါတယ်။ဆရာတော်ကတော့ဂျပန်ပြည်တွားရဖို့စိတ်ရောက်နေတာနဲ့မဟာစီကမ္မထံတရားကိုမေမေရရမရခဲ့ဘူးလို့ပြောပြပါတယ်။ဒါပေမဲ့မဟာစီရိတ်တာမှာအတူအထုတ်ပေါ်အထုတ်ပဲဖြစ်တဲ့ကိုရန်တော်တက်ကတက်တော်ဆောင်စစ်သားတဦးလည်းအနားယူပြီးတရားလာရောက်အထုတ်နေတယ်။နောက်တူကခွန်ကြီးတပါးပါလို့ပြောပါတယ်။တဲ့တော်ဆောင်စစ်သားကဆရာတော်ဦးညာဦးနာကွန်သားကိုဘယ်လိုပြောပြတယ်လဲဆိုတော့ဘယ်အစာကူဆာဆာဘာရသားမှမပေါ်တော့ဘူးဖြစ်နေလို့တရားပဲရလိသလားယောဂပဲရလိသလားလို့ဆိုတာခွဲခြားမသိဘူးဖြစ်နေပါလေတဲ့။ဒီတော့ဆရာဝန်စီကိုတွားပြမှာပဲဆိုပြီးတော့ဆရာဝန်စီတွားပြပါလေတဲ့။အစီအစေးခံလိုက်တယ်လို့ပြောပါတယ်။ဆရာဝန်ကသူ့ရှာအချင်းဒီအနေထားအလုံးကိုစစ်စစ်ကြည့်ပြီးတော့ခမရရှာဘာမှမဖြစ်ပါဘူးအချင်းဒီအလုံးပုံမှန်အနေထားမှာရှိပါတယ်ရှာကောင်းပါတယ်လို့ပြောလိုက်ပါတယ်တဲ့ဒီတော့မှတက်တော်ဆောင်စစ်သားကငါတရားရပြီတည်ပြီအတိပြည့်စုံပြီဆိုပြီးတော့ဆုံးဖြတ်လိုက်တယ်လို့ဆိုပါတယ်ဒီတော့ငါစီပိန်ဖောင်းတရားကရှာရတာမပေါ်တာမပေါ်ဘူးရည်ညွန်းဟောတာမျိုးမဟုတ်ပဲဆရာနဲ့တပည့်အယူဝါဒကလည်းပွဲလာပြီမဟုတ်ပါလားကဲနောက်ဖုန်ကြီးတပါပြောပြပုံကိုဆက်ပြီးဖော်ပြပါဦးမယ်။ကားတံကိုကားတံပဲ၊ဟွန်းတီတံကိုဟွန်းတီတံပဲ၊လူတံကိုလူတံပဲ၊နွားအော်တံကိုနွားအော်တံပဲစတဲ့မြည်သည့်အတံပဲကြာကြာ။ဤဒီကကားတံ၊ဤဒီကဟွန်းကောင်း၊ဟွန်းတီတံ၊ဤဒီကလူတံ၊ဤဒီကနွားတံပဲဟူ၍မသိရတော့ပဲ၊မကွဲပြားတော့ပဲအတံလို့သာကြားရတော့ကြောင်း။ဒါကြောင့်တရားရပြီဖြစ်ကြောင်းပြောပြပါလေတဲ့။ကိုကိုကိုလှည့်စားလိုက်ပြီဆိုတာထင်ရှားပါလေ။ဒီဖုန်းတော်ကြီးနဲ့ဆရာဖြစ်တဲ့မဟာစီပိန်ဖောင်းနဲ့ကွဲပြီဆိုတာလည်းထင်ရှားနေပါတယ်။ဒီတော့မဟာစီပိန်ဖောင်းရဲ့တပည့်တက်တော်ဆောင်ဆက်သားရဲ့ဖုန်းတော်ကြီးရဲ့သုံးဦးစလုံးမငြင်းညွတ်ကြဘူး။ကွဲနေရတယ်မဟုတ်ပါလား။ပြီးတော့မိုးကုတ်ကြီးတာရဲ့ဖြစ်ပျက်တရားကိုဖော်ပြလိုပါသေးတယ်။မိုးကုတ်ဆရာတော်ကြီးရဲ့အာယုနမိတ်ကဖြစ်နေတဲ့ရှေ့ကဖြစ်ပျက်နောက်ကမဲ့ဆိုတာတော့ကြားဘူးပြီးမှုကြပါပါ။မိုးကုတ်တပည့်ဖြစ်တဲ့ပင်စင်စားပုဂ္ဂိုလ်အရာရှိတယောက်နဲ့ပြည့်စုံမိကြတော့ဆရာတော်ကြီးဟောသမျှတိတ်ခွေတွေနဲ့စာအုပ်တွေသူ့မှာပြည့်ပြည့်စုံစုံရှိကြောင်းဝန်ခံပြီးရှေ့ကဖြစ်ဖြစ်နောက်ကမဲ့တရားကိုအာယုနမိတ်အရာပေါ်လာသမျှဖြစ်ဖြစ်တရားကိုဟောပြပါတော့လေဒီတော့ကျွန်တော်ကဘုဟုဆရာတော်ကြီးရဲ့ဖြစ်ဖြစ်တရားကိုမသိရခင်တုန်းကအခြေအနေနဲ့ခုလိုသိရတဲ့အခြေအနေဘယ်လိုထူးခြားမှုရှိပါသလဲလို့ဝေကြည့်တော့တရားအမထုတ်ခင်တုန်းကတော့ဖြစ်တာပြက်တာသဘာဝကိုမသိမလဲတရားအထုတ်ကြည့်လာတော့မှဖြစ်ပြနေတဲ့သဘာဝတရားကိုသိလာတာပေါ့လို့ဖြေပါတယ်။ဒီတော့ကျွန်တော်ကခုမြင့်မြန်ပါလေဖြစ်ပြနေတာသိနေရတာပဲ။ဘယ်နေရာကိုပဲသုံးသပ်ကြည့်သုံးသပ်ကြည့်ဖြစ်တဲ့ဘောပြတဲ့ဘောတွေကအထင်ရှားတွေ့နေရတာပဲလို့ပြောနေတုန်းကပဲအဲ့ဒီဆရာကြီးကဒီဖြစ်ပြဒီမြင့်မြန်ဖြစ်ပြသိနေတာကခလေးလေးတောင်သိနေတာပဲ။မိမိရဲ့ရုပ်ခန္ဓာနာမ်ခန္ဓာရဲ့ဖြစ်ပြကြတော့ဒီမျက်စိနဲ့မြင်ရတာမျိုးမဟုတ်ဘူး။တရားအထုတ်ကြည့်မှအမှန်သဘာဝတရားတွေကိုသိလာနိုင်တာ။အပြောအမြတ်တိုံမြတ်မရဘူးလို့ဆိုပါလေ။ဒါနဲ့ကျွန်တော်ကဆရာကြီးရှေ့ကဖြစ်ဖြစ်ဆိုတာဘာကိုပြောတာလဲလို့မေးကြည့်တော့ဆရာကြီးကပထမဆုံးပေါ်တဲ့စိတ်လေ။ဘာစိတ်ပဲပေါ်ပေါ်တယ်မြတ်ဟာဖြစ်ပြီးပြက်နေတာပဲလို့တိတာကိုပြောတာပဲလို့ဖြေပါလေ။ဒီတော့ကျွန်တော်ကဟုတ်ကဲ့ဆရာကြီးအဲ့ဒီလိုဖြစ်ပါလားပြီးတော့ပြက်သွားပါလားလို့တိနေတော့ဘယ်လိုအကျိုးထူပါကလေးလို့မေးတာပါ။တိတာအကျိုးထူတာပေါ့လို့ဖြေပါလေ။မ
မသိရရင်ကိုလို့နေကြည့်တော့တရားမသိဘူးဖြစ်တာပေါ့လို့ဖြေပါတယ်ဒီတော့ကျွန်တော်ကဒီလိုပါဆရာကြီးရဲ့ကျွန်တော်မေးတာကဥပမာမိမိမှာကောင်းစိတ်မကောင်းစိတ်တစ်ခုခုပေါ်လာရင်ကောင်းစိတ်ကိုမွေးပြီးမကောင်းစိတ်ကိုပယ်ပတ်အဲ့ဒီလိုတိမှသိမယ်လို့သိစေခြင်းလို့အဲ့ဒါကိုရည်ရွယ်ပြီးမင်းနေတာပါခုဆရာကြီးကဘာပေါ်ပေါ်အကုန်လုံးဖြစ်ပြကြည့်ရှုနေရမယ်ဆိုတော့အကျိုးရှိပုံအကျိုးမဲ့ပုံတွေတွေ့မယ်မဟုတ်လို့ကကျွန်တော်ပြောတဲ့ကောင်းစိတ်မျိုးကိုမျိုးပြီးမကောင်းစိတ်ကိုတော့ပယ်ရမယ်လို့သိလာရလို့လိုက်နာကျင့်သုံးဆိုင်ရင်အကျိုးတွေ့ရပြီမဟုတ်လားခင်ဗျအဲ့ဒါလေးရည်ရွယ်မင်းနေတာပါခင်ဗျကိုပြောလိုက်ရဆရာကြီးကဟုတ်ပါတယ်လို့ဝန်ခံလာပါတယ်ရှင်လေးဘက်ကတော့အရှိကြီးကြပါတယ်ဒီလောက်နဲ့အချင်းချုံပြီးပြောလိုက်ပါမယ်နောက်မိုးကုတ်တပြည့်တူကတော့တိုင်းအခွန်ဦးစီးမှုကသူနဲ့တွေ့တော့ကရှားကမိဆက်ပြီးသူကကျွန်တော်ကိုလက်ညှိုးထိုးပြီးသူကရှင်ဥက္ကရာတပည့်ပဲဥစိုးလင်ခေါ်ပါတယ်ခင်ဗျားတို့အချင်းချင်းတရားဆွေးနွေးကြည့်ပါလားလို့မိဆက်ပြီးတော့တိုင်းအခွန်ဦးစီးမှုကပြုံးပြပြီးရပါတယ်ဗျာရှင်ဥက္ကရာတပည့်နဲ့လည်းဆွေးနွေးလို့ရပါတယ်ဆိုပြီးတော့မိဆက်ပြီးတဲ့ပုဂ္ဂိုလ်ကတာဝန်လုပ်ငန်းတွေကိုလုပ်ကြဖို့လက်ကိုလှုပ်ရှားလိုက်တဲ့အခါဘုဟုတပည့်ပုဂ္ဂိုလ်ကြီးကအဲဟုတ်ပြီခင်ဗျားလက်ကခုဆာရွက်ကိုကင်လိုက်ပြီဟောဆွေးယူလိုက်ပြီလက်ကဆာရွက်ကိုယူဖို့လှမ်းကင်လိုက်တာကဖြစ်တဲ့သဘောပေါ့ဆာရွက်ကိုဆွဲယူလိုက်ပြန်တော့ပြန်ချလိုက်တာကပြက်သဘောပေါ့ဒီလိုပါပဲနေရာတကာမှာအားလုံးဟာဖြစ်ပြီးပြက်နေတာကြီးပါပဲဘယ်ဟာမှမတည်မြဲတည်ရှိမနေပါမနေပါဘူးလို့ပြောပါတယ်အဲ့ဒီသဘောဝကိုအတိလိုက်နေဖို့လိုတယ်လို့ပြုံးပြုံးရှင်ရှင်နဲ့ပြောဆိုနေရင်ကကျွန်ုပ်ရဲ့မျက်နှာကိုပါလှမ်းကြည့်လိုက်ပါလိကျွန်ုပ်လည်းပြုံးပြီးအခန်းထဲကပြန်ထွက်လာခဲ့ပါလိမဟုတ်တပြည့်နဲ့ဆရာလဲအယူဝါဒတွေတော့တူတော့မလို့လို့နဲ့ကိုယ်နေဒီမှာထင်ရှားပါသည်ဆိုလိုဒီမှာမြည်သည့်မျက်စိနှိပ်အားထုတ်နေဖြစ်ဖြစ်အာယုန်သမီးများကိုအချင်းကုန်ကန်အလုတ်ပြက်ကန်အပင်ပန်းခံပြီးအဟုတ်တကယ်မှတ်ထင်ပြီးကျိုးကျိုးဆာဆာအားထုတ်နေတာမျိုးဖြစ်ဗုဒ္ဓဟောမျက်စိနဲ့အစင်းမှာຢာကဒေါသမောဟကြောင့်ရှင်ရခန္ဓာ၅ပါးဖြစ်ပြီးပြက်တဲ့တရားနဲ့ဘယ်လိုမှအပတ်တဲ့ကြောင့်ထင်ရှားနေပြီဥပမာနဲ့ဆွေးနွေးပုံကိုပြန်ဆက်ပြောပါဦးမယ်ဒီကတွေကဒုက္ခကမလွတ်မြောက်ရင်ဘယ်လာနိဗ္ဗာန်ဖြစ်တော့မလဲမနစ်နိုင်ရဘူးလားဦးအောင်ဦးအောင်ကထိုရိတ်ကတရားတို့၌ကျွန်ုပ်၏ဝေဖန်ချက်ကိုစိတ်ဝင်စားနေပုံရပြီဦးအောင်စိတ်မရှိနဲ့တော့ဒုက္ခဆိုတာကလည်းဘယ်မှာဖြစ်လာတာလဲဘာကြောင့်ဖြစ်ရတာလဲဆိုတာဗုဒ္ဓဒေသနာနည်းအရလက်တွေ့ကြီးအရဟောပြလို့ကကျွန်တော်နားလို့ပါတယ်ဟောပြပါဦးအောင်ကကျွန်ုပ်ဝေသောစကားကို၎င်းပြည့်တယ်လို့ပြောလိုက်ပါကကျွန်ုပ်ကထောင်ချမရမှာစိုးလို့တာဘုမဟုတ်ကျွန်တော်ဟောဒီတရားဒီ၎င်းတရားဝါဒနဲ့အကိုက်ဖြစ်လာမလားဟုတ်ညှော်လေးပြီလားမသိဘူးဆိတ်ဆိတ်နေပြီဒီထို့ကြောင့်ကျွန်တော်ကဥပမာဘုရားကဒုက္ခဆိုတာခန္ဓာဝက်ကတန်ရုံကခန္ဓာ၅ပါးဖြစ်တယ်လို့ဟောခဲ့ပါတယ်တဏှာအကြောင်းကြောင့်ဖြစ်ရတယ်လို့လည်းဟောထားပါတယ်ဗျာဒီခန္ဓာ၅ပါးဖြစ်တဲ့နေရာကိုလည်းမျက်စိနဲ့အဆင်နားနဲ့အသံနှာခေါင်းနဲ့အနံ့ရှာနဲ့အရသာကာယနဲ့အထည်အတွေ့မနနဲ့အသိဟောင်းသဘောတရားတွေမှာပဋိစ္စလုံးမရင်ဖတ်တာကအကြောင်းပြုပြီးတော့ဖြစ်ရတယ်လို့တလနာတန်ရုံကဟောကြားထားပါတယ်ဒီတော့လက်တွေလေးလုတ်ကြည့်ကြရအောင်ဥပမာဥပမာကအောက်တန်းစည်းတယောက်ကိုအလုတ်တစ်ခုအလုတ်ခိုင်းလိုက်တယ်လို့ဆိုပါစို့အဲ့ဒီအလုတ်ကိုအောက်တန်းစည်းကမလုတ်လို့လို့ဥပမာကိုထော်လော်ကန့်လန့်ပေါက်ဆက်ဆက်ခံပြောလိုက်တယ်လို့ဆိုပါစို့အဲ့ဒီအခါမှာဥပမာကတော့ထားပါတော့တောတာပံဖြစ်ကောင်းဖြစ်မယ်သို့မဟုတ်တရာကံဖြစ်ကောင်းဖြစ်မယ်သို့မဟုတ်အနာကံဖြစ်ကောင်းဖြစ်မယ်ဆိုတော့လေဥပမာကမာနတန်ရောခြင်းဥဒိစ္စတန်ရောခြင်းအဝိဇ္ဇာတန်ရောက်ခြင်းတို့ကိုပယ်ပြီးသားယဟန္တာတော့မဟုတ်သေးဘူးထားပါစို့။အဲဒီအတန်ပေါ်မှာဥရမောင်ကဗုဒ္ဓကဲ့သို့သို့မဟုတ်ယဟန္တာတို့ကဲ့သို့ပဂတိကြီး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 လေးလေးနဲ့ပဲမျက်နှာရှိနေမှာလား။သို့မဟုတ်မျက်နှာမှာယူပုတ်မဲမှန်ပြီးဒေါ်လာမြင့်ထွက်နေတဲ့ပုံစံပေါ်လာမလားဆိုတာဥရမောင်သိရတဲ့အတိုင်းလွတ်လွတ်လပ်လပ်ဖြေကြပေးနိုင်ပါလေ။နှဲ့တဲ့တို့ဖြေပါ။ဥရမောင်ကမဖြေကြဘူး။ဒါကြောင့်ကျွန်တော်ကဥရမောင်မနတန်ရောက်ခြင်းမပယ်သေးတဲ့ပုဂ္ဂိုလ်တိုင်းအမြဲဒေါသပုံစံထွက်ပေါ်လာခြင်းပဲ။အဲ့ဒါဟာရူပခန္ဓာခေါ်တယ်။ဒေါသပေါ်လာတဲ့ဒါလဲဒေါသဝေဒနာဝေဒနာခန္ဓာခေါ်ပါတယ်။မှတ်ချက်ဤဥရမောင်ဤမူလကကျွန်ုပ်ရဲ့ပေါ်မကျင်တတ်သည့်မျက်နှာကျောတင်းမာမှုပုံစံသည်တမောဟချင်းလွတ်စင်သွားပြီးငပုတ်လက်မှလွတ်လာရသောလံမင်းကြီးတစ်ဖွဲကြီးကြီးလင်းလင်းကြီးကြီးနူးနူးဖြစ်လာသည်ကိုအထင်ရှားအပွင့်သာတွေ့မြင်ရပါတော့သည်။ကျွန်ုပ်ကဆက်လက်ဆွေးနွေးကြပါသည်။ငါကူများဒင်းကမချိမငန်ခံပြောရမလားဟူသောပညာသဘောကိုသင်္ခါရခန္ဓာခေါ်ပါသည်ဆရိတ်ဟာထိခိုက်လောက်အောင်ပြန်လုတ်လိုက်အောင်ဟူသောစိတ်ဆုံးမှုသဘောကိုသင်္ခါရခန္ဓာခေါ်ပါလေဒါမှဒီကောင်ငါကူယိုကျိုးသွားမှာပေါ့ဟူသောဒုက္ခဖြစ်စီတတ်တဲ့အတိမှသဘောကိုဝิญညာခန္ဓာခေါ်ပါလေဒါတွေတပြိုင်တည်းဖြစ်လာရပြီးလူကိုမှီပြီးဖြစ်ပေါ်လာပါတယ်အဲ့ဒါလူမဟုတ်ဘူးဥပမာရဲ့ခန္ဓာ၅ပါးလို့ခေါ်ပါတယ်
စာမှာပြင်ဆက်ခံတော့နတ်နာရောလို့ဆိုထားပါတယ်ပြင်ဆက်ခံတော့ခန္ဓာ၅ပါးဒီနတ်နာရောလူမဟုတ်ဘူးလို့အဓိပ္ပာယ်ကထွက်ပါတယ်အဲ့ဒီခန္ဓာ၅ပါးကလူကိုဆင်းရဲစေတတ်တာပဲခန္ဓာ၅ပါးကိုကဆင်းရဲတော့လူကိုလည်းဆင်းရဲစေတတ်တော့တာပေါ့ဗျာဥပမာဥပရိပန္နကမဟာပုဏ္ဏမတုတ်ကိုရတယ်မဟုတ်လားမှတ်ချက်ဥပမာကစဉ်းစားပြီးကောင်းကျင်ပြပါလိမ့်အဲ့ဒီတုံနဲ့ခန္ဓာဝက်ကတန်ယုတ်ကပုဏ္ဏမတုတ်ဟာလည်းအတူတူပါပဲအဲ့ဒီတုံကယဟန်တစ်ပါးကဗုဒ္ဓကိုရှောက်မိထားတာရှိပါရဲ့အရှင်ဘုရားခန္ဓာ၅ပါးဆိုတာရူပခန္ဓာဝေဒနာခန္ဓာသင်္ညခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာတို့ပါလားလို့ပြီးတော့မြတ်ဗုဒ္ဓကအေးဟုတ်တယ်လို့ဖြေပါရဲ့ဒါနဲ့ယဟန်ကကောင်းပါပြီခင်ဗျာပြည့်စုံတာကိုမေးပြစီခွင့်ပြုပါအောင်လို့ပန်ကြတော့မြတ်ဗုဒ္ဓကခွင့်ပြုခဲ့တယ်အရှင်ဘုရားခန္ဓာ၅ပါးရဲ့ဖြစ်ကြောင်းကဘာပါလဲလို့ပြီးတော့မြတ်ဗုဒ္ဓကတဏှာခန္ဓာယာကလို့ဖြေလိုက်တယ်ဒါနဲ့ယဟန်ကအရှင်ဘုရားဥပါဒာနဲ့ခန္ဓာ၅ပါးဟာအတူတူဖြစ်ပါသလားဒါမှမဟုတ်တခြားစီဖြစ်ပါသလားဘုရားလို့ပြောရတယ်။ယက်ဗုဒ္ဓကဥပါဒာနဲ့ခန္ဓာ၅ပါးဟာအတူတူလည်းမဟုတ်ဘူး။တခြားစီလည်းမဟုတ်ဘူးလို့ဖြေပါတယ်။ယဟန်ကခန္ဓာ၅ပါးမှာဥပါဒာတရားကဖြစ်ကောင်းပါသလားလို့ပြောရတယ်။ဒီတော့ယက်ဗုဒ္ဓကဖြစ်ကောင်းပါလေ။ဒီလိုကယဟန်ရဲ့နောင်အနာဂတ်ကာလမှာဒီလိုရုပ်မျိုးဒီလိုဝေဒနာမျိုးဒီလိုတင်ညာမျိုးဒီလိုတင်္ခါရမျိုးဒီလိုဝိညာဏမျိုးရနေလို့တဲ့ဆိုတဲ့သဘောကရှိနေတယ်။အလိုရှိနေတာကဥပါဒတရားပဲရလာတာကခန္ဓာ၅ပါးပဲလို့ဖြေပါတယ်ဒါနဲ့ယဟန်ကအရှင်ဘုရားရုပ်ဝေဒနာတင်ညာသင်္ခါရဝိညာဏတို့ကိုတိဖို့အကြောင်းကိုဘယ်လိုပြညာထားပါသလဲလို့ပြောပါတယ်ဒီတော့မြတ်ဗုဒ္ဓကရုပ်ကိုတိဖို့ကတော့မဟာဗုဒ္ဓကတိကြောင်းပဲပြညာထားပါတယ်တဲ့ဝေဒနာတင်ညာသင်္ခါရတို့ကိုတိဖို့ကဖတ်တာကတိကြောင်းပဲလို့ပြညာထားပါတယ်တဲ့ဝိညာဏကိုတိဖို့ကနာမရူပကတိကြောင်းပဲယဟန်လို့မြတ်ဗုဒ္ဓကဖြေလိုက်ပါတယ်နောက်တက္ကရာဒိဋ္ဌိကိုဆက်မိပါတယ်ဗုဒ္ဓကလည်းကြည့်ကြလိုက်ပါလေ။ကြည့်ကြတာပါ။အဲ့တော့ဒီတော့ဥပမာတော့ဒီတုံးကဖယားဟောတာအရှင်းကြီးပဲ။ခန္ဓာ၅ပါးဖြစ်ကြောင်းနဲ့ခန္ဓာ၅ပါးဆိုတာဘာလဲလို့ပြဖို့အကြောင်းကနှစ်မျိုးခွဲကြပြီးဟောထားပါလေ။နောက်ခန္ဓာဝက်ကတန်ရုပ်ဘာရဝက်ဘာရတုံးကလည်းဝင်ကိုဝင်ဆိုတာခန္ဓာ၅ပါးပဲ။ဝင်ယူကြောင်းဆိုတာကတဏှာပဲ။ဝင်ဆောင်သမားဆိုတာကပုဂ္ဂိုလ်ပဲ။တပါးဝင်ကိုမယုံဘူးပဲ။ဝင်ကိုခြားထားခြင်းကနိဗ္ဗာန်ပဲလို့ဟောထားတာဥပမာဖတ်မိပါတော့။ဒီတော့ဒီတုံးဒီဒုက္ခတရားဟာမျက်စိနဲ့အစင်းမှာအာယုန်နေတော့မနတီကာရဖြစ်ရင်ပေါ်လာတာပဲဒီလိုပေါ်လာတာကိုခန္ဓာလို့ခေါ်တာပါခင်ဗျာကာယဆိုတာခန္ဓာမဟုတ်ပါဘူးဒါကြောင့်ဒီကိုယ်ကာယကြီးကိုအကောင်ပဲပုဂ္ဂိုလ်ပဲလူပဲသရဝပဲလို့သာခေါ်သင့်ပြီးတော့ခန္ဓာလို့ဖြင့်မခေါ်သင့်ပါဘူးကာယနဲ့ခန္ဓာကိုခွဲခွဲခြားခြားသိရင်ဘုရားဟောတာနားလည်လာမယ်တက္ကရာဒိဋ္ဌိပြုလို့တောတာပါဖြစ်မယ်ဒီလူပုဂ္ဂိုလ်ကအရှိပဲခင်ဗျာဘယ်အချိန်ထကြည့်ကြည့်တွေ့နေရလဲကဲချင်းကန်ကြည့်ကြည့်ကန်ကြည့်လို့ရတယ်ခန္ဓာ၅ပါးကဒီလူလူရှိနေတာမျိုးမဟုတ်ဘူးကာမတဏ္ဍာဘဝတဏ္ဍာဝိဘဝတဏ္ဍာဖြစ်လာမှဖြစ်ပြီးဖြစ်ပြီးဖြစ်နေတဲ့သဘောတရားမျိုးဆိုတော့ရှိတယ်မရှိဘူးလို့နှလုံးမသွင်းသင့်တဲ့သဘောမျိုးပဲဖြစ်ပါတယ်အကြောင်းရှိမှဖြစ်ပေါ်လာမှဖြစ်ပေါ်လာပြီးဖြစ်လိုက်ပြစ်လိုက်ဖြစ်နေတဲ့သဘောကိုသိမြင်တာအမှန်ဆုံးအသိပါပဲဥပမာရုပ်ရှင်ကရုပ်ရှင်မင်းသမီးနဲ့ရုပ်ရှင်မင်းသားတို့ရဲ့မျက်နှာမိမွေတိုင်းဖန်မွေတိုင်းမျက်နှာမျိုးမဟုတ်ကြပါဘူး။ကာမအကြိုက်အမုန်းရုပ်တွေပေါ်ပြနေရပါလေ။အဲဒီတဏှာကြောင့်ဖြစ်ပေါ်လာတဲ့ရုပ်မျိုးကဗမာလူဖောက်ပြန်ပြောင်းလဲသောပုံစံလို့တိထားပြီးအဲဒီပုံစံကိုပဲဒါမှမဟုတ်ရုပ်ကိုပဲရပ်ဗုဒ္ဓကအနိစ္စရေဝဘိက္ခဝေဘိက္ခုရူပအနိစ္စန္တိပတ္တိသာသဟောတိဓမ္မတိတိလို့ဟောခဲ့တာမဟုတ်လားခင်ဗျာ။မမြင်သောထောက်ပြန်ပြောင်းလဲနေသောပုံစံကိုမမြင်တဲ့အတိုင်းရှုသိမိတာကိုအတိမှန်အမြင်မှန်ပြီလို့ဟောခဲ့တာပဲမဟုတ်လားအဲ့ဒါကိုပါဠိလိုကမဲ့လို့ခေါ်တာပဲမြန်မာလိုကဆင်းရဲတာကိုသိပြီးဆင်းရဲဖြစ်ကြောင်းကိုလည်းသိပြီးဆင်းရဲချုပ်ရနိဗ္ဗာန်ကိုလည်းသိပြီးနိဗ္ဗာန်ရောက်ရန်အကျင့်မှန်ကိုလည်းသိပြီးလို့နားလည်ဖို့လိုရတယ်ခင်ဗျာအဲ့ဒီခန္ဓာ၅ပါးအမှန်တဘောချုပ်ငင်းဖို့ရာရပ်ဗုဒ္ဓဟောခဲ့တဲ့တမာဒိဋ္ဌိအစရှိပြီးတမာတိအဆုံးရှိတဲ့အကျင့်မြတ်အကျင့်မှန်တဲ့ကတကယ်ကျင့်ရင်ချုပ်တဲ့တမာသိချုပ်အဟုတ်ချုပ်တကယ်ငြိမ့်နေခင်ဗျအဲ့ဒါဗုဒ္ဓဟောတဲ့ခန္ဓာ၅ပါးနဲ့လူပုဂ္ဂိုလ်တစ်မျိုးစီသဘောပါပဲဗျာခန္ဓာဝကတန်ယုတ်ကယမကယဟန်တို့အနုရာကယဟန်တို့လည်းလူဝခန္ဓာ၅ပါးပါလို့အယူရှိနေကြလို့မြတ်ဗုဒ္ဓနဲ့တာရိပုတ္တရာတို့ကခေါ်ယူဆုံးမတရားပြလိုက်ရသေးတယ်မဟုတ်လားသူတို့ကခန္ဓာဝကတန်ယုတ်ဖြစ်စနေတုတ်ကလာတဲ့တမနာဗျမနာတို့ဟောနေပုံနဲ့ယူထားပုံကလူဟာခန္ဓာ၅ပါးပဲဆိုတဲ့အတိသိနေကြရတာပဲ
ဖြစ်စနီယကုတ်ကရုပ်ဆိုတာလူပုဂ္ဂိုလ်ကိုသူတို့ပြောနေတာဒီယုတ်ကအပူကြောင့်အေးကြောင့်ငှက်ချင်းကြောင့်ငှက်တဲ့ချင်းကြောင့်နှဲ့ချင်းနေလီငွေကင်းတဲ့လူတွေးထိချင်းကြောင့်ပြောင်းလဲသွားတဲ့လူယုတ်ကိုခေါ်နေတာပဲဒါကိုပဲသူတို့နားလည်နေတော့ဗုဒ္ဓဟောကိုနားမလည်သေးဘဲသူတို့လည်းတရားမရပဲတဝဲဝဲတလဲလဲဖြစ်နေတာကြည့်ပေါ့ဗျာဝေဒနာတင်ညာတင်္ခါရဝိညာဏကိုနံတရားလို့သူတို့သုံးကြပါတယ်ဒါကြောင့်ဒီရုပ်နဲ့နံတရားမျိုးကဘယ်မဲ့နဲ့မှချုပ်လို့ရတာမျိုးမဟုတ်လို့ဒီသမဏဗျမဏတို့ရဲ့လမ်းစဉ်ကသိပြီးနောက်ကိုအယူရှိသွားရတာပေါ့ဗမာပြည်ကရိတ်တာအပေါင်းစုံကလည်းဘယ်မဲ့မျိုးနဲ့မှချုပ်မရတဲ့ဘယ်သမားမျိုးနဲ့မှရှုမရတဲ့ဒီရုပ်နဲ့နံတရားကိုသမဏဗျမဏတို့ရဲ့တရားကိုဗုဒ္ဓတရားလောက်ခေါ်နေတော့လောက်ကျင့်နေတော့ဒါဗုဒ္ဓဟောဟုတ်သလားဗျာဥပမာဗုဒ္ဓမျက်မှောက်မှာတောင်းဗုဒ္ဓမဟောတဲ့ဝိညာဉ်ကူးတရားကိုဗုဒ္ဓဟောပါလို့လုပ်နေတဲ့တဏှာရေသာသတိယဟန်ကိုကြည့်ပါဦးဗုဒ္ဓကိုယ်တိုင်ခေါ်ဆုံးမလိုက်ရသေးတယ်မဟုတ်လားဟုတ်လေဗုဒ္ဓမျက်ွယ်မှာဗုဒ္ဓမဟောတဲ့သာသနာပြင်ပကအယူဝါဒမျိုးရှိနေတဲ့သမဏဗျမဏတွေခေါ်နေတဲ့ဒီရုပ်နဲ့နာဝရဟာခုတော့ဗုဒ္ဓဟောဖြစ်နေတယ်။ဒါကြောင့်ကျွန်တော်ကဗုဒ္ဓသန္တာရောနဲ့ထေရဝါဒီတို့ရဲ့တရားဟာဘာမှမပတ်သက်ပါဘူးလို့နိုင်ငံခေါင်းဆောင်တွေကတင်ပြရတာပါဖြစ်ပါတယ်။အဲဒီတော့ဒုက္ခသစ္စာဟာမျက်စိနဲ့အဆင်းမြင်ရမှာအယောနီတော့မနတိကာရကြောင့်ဒုက္ခဖြစ်လာတာသိနေတယ်။ဒီလိုပါပဲ။နားမှာနှာခေါင်းမှာရှားမှာကာယမှာမနမှာဖြစ်လာတာသိနေတော့ဥပရိပန္နတပါဠိတော်ဘဒီကရဏတုတ်ပါဖြစ်ပေါ်နေတဲ့အခါရှုကြည့်တော့မရှုဘဲမနေနဲ့ရှုကိုမပြတ်ကွက်နဲ့လို့ကျင့်ကိုမှားရဲ့တကယ်ကျင့်တော့တကယ်ချုပ်တယ်ဒါအမှန်ဖြစ်နေတာကြောင့်ဒီဖြစ်လိုက်မှာပဲကျင့်ရမယ်ဆိုတာရှင်းသွားပါပြီဒီဖြစ်လိုက်မှာကလဲလို့တခြားတစ်ပါးနေရာမှာကျင့်เสียမလိုဘူးဆိုတာလဲရှင်းသွားတဲ့အတွက်ဒီဣဒ္ဓတွေဟာမလိုအပ်တော့ပါဘူးခင်ဗျာဖယားတရားနဲ့ဘာမှမဆိုင်ဘူးဒါပေမဲ့သူတို့ကဖယားဟောလုပ်နေတော့တော်တော်ခက်နေတယ်ဥပမာဒုက္ခငြင်းစီလိုတဲ့ဖရာရင့်မကြီးကဒီမဖြစ်သေးတဲ့ဒုက္ခကိုမဖြစ်ဖြစ်လာအောင်တမင်လုပ်ယူဖို့ခိုင်းပါလားဗျာ။ဆင်ញင်ကြည့်ုံနဲ့သိနိုင်ပါလေဗျာ။ဖရာရင့်မကြီးကိုအသာထားပါဦး။ကျွန်တော်တောင်မခိုင်းရပါဘူးဥပမာရဲ့။ဒီဒုက္ခဆိုတာအကုသိုလ်အကျိုးတရားပဲမဟုတ်လားခင်ဗျာ။ဒီအကုသိုလ်ဖြစ်အောင်ဖရာခိုင်းပါမလား။မခိုင်းကြောင်းဒေသနာကိုပြပါဦးမယ်။သမ္မပဋ္ဌာန်တရား၄ပါးမှာယဟန်တို့မဖြစ်သေးသောအကုသိုလ်တို့ကိုမဖြစ်စေနဲ့။ဖြစ်နေတဲ့အကုသိုလ်ကိုပယ်ဖြောက်ပြစ်တော့မဖြစ်သေးတဲ့ကုသိုလ်ကိုဖြစ်စေဖြစ်နေတဲ့ကုသိုလ်ကိုတည်တည်တံ့တံ့တိုးပွားစေလို့ခေါ်ထားတာပဲခင်ဗျာဘယ်လောက်ဒုက္ခမှလွတ်မြောက်တဲ့ငြိမ်းအေးတဲ့လမ်းညွှန်ချက်လဲဆိုတာရှင်းနေတာပဲမှတ်ချက်သာနာပဋ္ဌာန်ဟူသည်မှန်စွာအထုတ်ခြင်းလို့အနည်းရပါသည်ဥပမာကပြောပါလေဥဆိုရင်ပฏิပဒံတုတ်ကရှိသေးတယ်မဟုတ်လားကျွန်တော်ရှိပါတယ်ဥပမာဒါဝေတဲ့ပฏิပဒံတုတ်မှလာတဲ့တရားကသူတို့ထင်တယ်လို့မဟုတ်ဘူးလေဒီတရားမှာပြထားတာကရုပ်အပေါင်းကိုရုပ်အပေါင်းနဲ့ရှုပါဝေဒနာအပေါင်းကိုဝေဒနာနဲ့ရှုပါစိတ်ကိုစိတ်နဲ့ရှုပါသဘောတရားကိုသဘောတရားနဲ့ရှုပါလို့ပဲဆိုတာပဲမဟုတ်လားဒီတော့ရုပ်ဆိုတာကိုဗုဒ္ဓခေါ်တဲ့ရုပ်မျိုးဗမာပြည်ကဝိပဿနာဘုန်းကြီးတွေကသိကြလို့လားခင်ဗျာတဏှာအကြောင်းနဲ့ဖြစ်နေကြတယ်ခုနကျွန်တော်ရှင်းပြတဲ့ရုပ်မျိုး